YouTube Maha Channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစ်စိတ်တည်းတည်းသာဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြေတီဆိုရှယ်မီဒီယာပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်တွေဥပဒေပုံမှ66ကြောက်ခါငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်အုံနဲ့ထပ်မပေါ်တော့ထောင်တယ်နဲ့ငွေတန်330နှစ်ရက်လုံးဖြစ်ကြတဲ့နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာငါ
ကျားပြင်ကတော့ပြင်လာလိုက်ဆိုရယ်ရာသာရေဟောဒါကတော့ကိုကြိုက်တာကိုကြီးချင်တယ်မိမဟမတော့ကျားပြင်လိုက်ကြောက်ကြိုက်ရောက်ခွာလားဟင်အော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 ်ကိုမအဲ့တော့ပြောကြတာဒီမှာမှာကျားပြင်လိုက်ရှင်နေဆိုနင်ချင်းမမကြီးတဲ့ကိုရှောမှာတိမ်မလောက်ကြတယ်ဆိုတော့တင်စားရေးပြောရဟဲ့တကယ်လေပစိုးမတဲ့ကိုမရှိဘူးတို့သူဘာနဲ့အားမနေလဲမသိဘူးမရလေပစိုးလက်ကြောင့်လည်းလိုက်မှာမလိုက်တာယူ အဲ့ဒါဆိုလေဘောင်းမီတွေမှာလေဝက်ပါတယ်ဒီကဟိုနေ့ကကိုုန်းနဲ့လိုက်တာဆိုက်တဲ့တော်လို့ပေးလာလို့ပါမကြီးရဲ့မိုင်းစမ်းကြည့်နော်ကိုုန်းနဲ့လိုက်တာပြီးသွားပြီဆိုတော့နောက်ကနေတကောက်ကောက်ရှောက်လိုက်နေရတာသူကရောက်တဲ့နေရာမှာခောက်ကလတန်ကြီးချပြီးအေးစေးထိုင်နေကျွန်တော်ကနောက်ကရက်နေရရှမ်းပင်မဲ့နေပါကြီးဟာတော်ရနောက်ကလိုက်တာဆိုက်တဲ့သွားမယ်ဆိုကျွန်တော်စဉ်းစားတော့အေးပါအေးပါနေ့တ
ပြီအေးပါဟဲ့အခုလေငါအိမ်လုပ်ပြီးပြအောင်လုပ်ချင်လို့ခလေးကိုငြိမ်အောင်လေးထိန်းထားပြီးကြားလာဒိမ့်ပါရနော်တခြားထိန်းထားအောင်ဟုတ်ကဲ့ပါဟာထမင်းနေကြည့်ပါလားဒီထမင်းနေကြည့်ဘယ်လိုစားပါတော့စမုံရဲ့ဥရစားပဲထမင်းယူခဲ့ဆိုလို့ထမင်းယူခဲ့ရလေဟာငါတို့တို့လဲဟာနင်းနင်းနင်းထမင်းစားထမင်းကြီးစားတာပြောမစားဘူးဟင်းနဲ့စားမလားဟင်းတော့ယူတယ်တော့ဟာဟာဟောဒီကလေးမလေးစော့မသွားနဲ့ငါပြောနေတာမရဘူးဟာရှင်ဝင်ဘောไปด่าไหนฮึสมองมาลาเตียวยาจ่าละกว่าไปลงเลยมามานี่ฮะฮะหมอกกูไปตั๋วดิมาอะไรจังเลยนี่แล้งตั๋วไม่กล้ามาเลยลูกบอกเลยอ่ะแกกูหมอกกูเลื้อลงมาบอกถ้าเลื้อไปอุ๊ยอ่ะจ่าจองยื้อเลยจ่าจองยื้อเลยมะล่ะเฮ้ยเจ๊ท่านเนี่ยล่ะอุ๊ยนี่จะล่ะจองยื้อหาหมอလုံးနဲ့သေးတော့မယ်နင်းတော့ဒီမှာနင်းအဲ့ဒါနင်းအတော်သေးနေအသေးပဲနော်နင်းကစားတော့မက်ဟဲ့လားမက်ရည်ရဲ့လားထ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 ားကစားကစားငါမနာမခိုင်းမချင်းငါမရက်မခိုင်းရင်လည်းအဲ့မဆော့နေနော်ဆော့ဆော့လေနော်ရဲနေမှာရဲမှာနော်အာထားလို့ဒီမှာကစားအောင်နော်လို့အကြည့်ဘာလို့မလဲဘူးဒီရမရှိခိုင်းမပြောမသိတယ်ဆိုတာလူမုံတိတ်တယ်ကွာဟုတ်ကောင်းကြောက်တာမင်းငါကားမောင်းလာတာပဲကြားလိုက်ဖိမဲကျွတ်တယ်တော့ငါသွားတာဒီမှာကပ်ပြီးဘယ်တော့ဓာတ်စီခဲ့ဘူးလို့နေလေမှာသွားเสียရှိပါလေလို့သိချာပြောထားတယ်ကွာဥဒမ်းဝင်တေချာမှန်လားလေခလေးကိုတေချာသူးဆိုင်ကြည့်ပါလို့ပြောတာပေါ့ဒီဒါနဲ့ဒီလိုဝင်ခိုင်ကြည့်ရုံးဝင်ပြီးတော့ခလေးကိုကြီးစုဆောင်ရအောင်မရဘူးတရုံလုံးပြောစားနေတော့ဖြစ်
Kau mau tahu ni balu dia? Siapa pasang mobil di luar ni Alisa? Mana kalau siapa pasang mah tamu tu ada? Oh ma, mian apa pasang tamu tu lah webin luar ni lah. Kecik siapa tamu mah bu? Siapa? Kecik le siapa biawa dah luar ni? Cuma kita tahu. Hah? Faham tak Alisa? Ajar tu kalau siapa mah biawa dah mesti tahu lah. Lepas tu siapa yang suruh ni? Ha? Tak tu kau ni mah guna ni mian ibu. Tiada siapa pasang kena tamu biawa tak tahu mah bu? Siapa? Cuma tamu ni Alisa. Tuh mah le pasang mah bau le siapa? Heh? Ha, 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 ini ni, lama lama buat ni jauh lah, eh? Hukum, patuh dulu lah, tuan tuan. Oh, siapa? Si tuan tuan ini, dia ni lebih ni lagi tahu lah, lebih yang lain ikhwan ni siapa? Heo, yang lain ni, mana lagi dah lagi bawa? Oh, siapa le? Ucapan si tuan tuan ini biar lah, siapa kan yang lain lagi bawa lah, siapa? Heo, mesti ada dulu siapa, tuan, kerja ni apa satu, si tuan ke? 你那多少块？苏教授，明天老子给我塞不多啊！大姨，明天新买公路多啊，不够了。我带你回通啊，有我把钱的，喏。爷子，明天来哪来的？啊？阿公，阿公，来哪有公路那么高的嘛？ 你这种小马上不来了，没啦？啊，没办法，我们这种啊，这几条哪里啊？我们，啊，哪里的？我们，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 
ทอยุทอยุพี่ตัวโอ้เปี้ยนหมดอ่ะดันยาโอเคโอเคแต่แกก็จนว่าใส่ไปส่องมีตัวเนี่ยโหใส่ช่อเลยกูดูเอาเนี่ยตัดไก่ล่ะเนี่ยโหก็ไม่ใช่อ่ะอาจารย์หมูวะเนาะอือฮึอือฮึอือฮึอ๋อบ้าว่ะล่ะอ๋อนี่แหละป่าล่ะเลยไปไปซ้อมจังหมดเลย ไม่ยอมเลยไม่อยากพูดไล่ใจพี่เราต้องมีอาการที่เหมือนเดิมรู้เลยทีนี้ใจทีนี้จะขาดเลยว่ะอ๋อไม่เอ๊ะกูร้องเลยว่ะเลยการซื้อที่ไอ้เขาบูรุษมันซื้อมาซื้อยูซีเลยมาเล่นบ้านเนี่ยเลยใช่ไหมจริงๆจะมาเลยแต่ว่ากูไม่ซื้อไปใช่ไหมทีนี้ว่าเราเพิ่มมา ที่ไหนเนาะที่นี่เวชนี่ไม่ยากเนาะไม่เพียงอ๋อแล้วถ้ามาปลูกกาบิโรเจล่ะสุภาษิตเราสอนตัวบาบีมาที่มาเลยมามีมีจ่าเป็นบีพี่เรียกข้าเจ้าใจมีแค่มีอะไรเลยชิวมาไอ้จะมาดูบีอ๋อไอ้ลูกค้าเราสอนสิ่งพี่บ้างโมดายว่าใจเด็กใครเด็กสวยมันพี่ว่าเนี่ยเขาเด็กมาอู้อะมันตีอยู่มันตีมาสอนยังดีตุ้งสิ่งกันเนี่ยเรา กาเดียนาดูทักษิณบุรุษอาตาทาโคกาอุตัยมีดูดีกาอุชิมีดูอุสัยเกอปวดตัวมีดูแต่ละแต่ละไอ้ที่สิ่งที่อาวันเนี่ยมันอุตัสุจโนจะไปที่ไหนเลยโบริยุนได้ไปเพื่อพูดเลยพูดก็เสียงยิ้มกูต้องมาพิโอไหมพี่ไอ้ที่เราลงเนี่ยมันลงเช่นนี้พี่โอ้ตอนนี้หูมังหูกูยืนกูดำหูที่นี่อ่านนะ จนเราไล่ตาเราตัวเสียชีเอาหนูลงมาบ่เลยพงเสร็จพี่เราเพื่อนอะไรมากองมาแล้วทั้งหมดลูกสาวลูกเองกองละสุภาลูกหอมดีเจ้าอ๋อลูกอายุจีบอะไรทีนี้มาอ่านเราเนี่ยน้องนี่ปะเจ้ากับอ๋อกูย้อนอะไรอยู่ยาสาเลยอินเจเนียร์ อินเดียนี่อะไรอินเดียนี่อะไรดูมามีอะจันทร์มาผมก็มีอยู่เลยมาเวลาเลยมาผมก็มีกูเอเดสุนทรจันทร์มันรู้สึกยังไงกูเอเดมุลุนุ่มเสียงไปเลยกูว่าตัวเอเดมุลุนุ่มเสียงหูลูกมาทารุละฮะมาบอกมาเอง
ကိုဟုတ်ရတယ်ဆိုတော့ကျွန်တော်လေးစားတဲ့အနေနဲ့ကျွန်တော်မမမိကျင်နေနေပါသေးဆိုပြီးတော့မနှက်သက်တာကိုသူနဲ့မနဲ့အတိရဲ့အဲ့တော့ကိုကားသွားဝင်ကိုကိစ္စကိုဟိုသူ့ကိုမှခေါ်သွားလိုက်မယ်လေရပါအော်ဒီလိုမှရဲ့လိုက်သားသွားမဲ့ကိစ္စကိုရာသာပါခေါ်သွားဖို့ကိုကလှုပ်ထားတာအခုတော့လိုက်သားကိုရာသာပဲလှုပ်လိုက်တော့မယ်ကိုကလေမကားဝယ်တဲ့ကိစ္စကိုလိုက်ပြီပဲနော်ကိုကအလုပ်ရှိရဲဆိုလို့ပါမအားနာလို့သူ့ကိုခေါ်သွားမယ်လို့ပြောတာဟာကိုကလေလိုက်သားကိစ္စကျွန်တော်တယောက်တည်းသွားလဲဖြစ်တာပဲကိုမလိုက်လည်းရအောင်လေမကိစ္စကကိုလိုက်မှဆင်ပြေလိမ့်မယ်ချင်ကိုကိုကိုပဲမအကူကြီးတောင်းတော့မယ်ကိုရဲ့ကုညီနေရာလေးကိုမကားသွားဝင်ဖို့အတွက်ခဏခေါ်သွားမယ်။အဲ့ဒါကိုကုညီပေးနိုင်မလား။ရပါလေခေါ်သွားပါ။လှိုင်သားရောကိုယ့်ကိုတခြားတယောက်ခေါ်ပြီးသွားလိုက်ပါမယ်။ကြားရနော်။ကျေးဇူးပဲကို check တွေကတွေ့ကျွန်တော်တို့တို့ပြောဈေးလည်းတက်တာစီရအကားလည်းကောင်းစီရအခုကမအသူတို့ရှင်းမှာအရင်ကြိုက်တဲ့ပုံစံလေးသွားလို့မှလို့ဈေးကတင်းပြီဟောမသိဘူးလေအဲ့လိုမျိုးစောစစ်စစ်ကပြောထားပါလားမကလည်းကိုကြိုက်တဲ့ဟာကိုတွေ့တော့ကြိုက်တယ်လို့ပြောမိတာပေါ့အဲ့လိုပြောလို့မရဘူးမအဲ့ဒါဆိုပေါက်ဈေးတဲ့ပုံကိုပေးဝယ်ရတယ်ဟဲ့ပေါက်ဈေးတဲ့ပုံလည်းဘာဖြစ်လဲအဓိကကိုကြိုက်တာရောက်ဖို့ကအဓိကပဲလေဟုတ်ဘူးလားဟာမကလည်းဟာအဲ့ဒါဆိုတော့တခြားလူတို့သွားဝယ်ခိုင်းတော့ကျွန်တော်ဝယ်ပြီးတဲ့ကဈေးများဆိုကိုကကျွန်တော်စုပါမယ်ပြောကျွန်တော်ဝယ်ပေးတဲ့ကားတွေကကားလည်းကောင်းစီရမယ်ဈေးလည်းတက်တာစီရပါတယ်။အခုမချိုက်တဲ့ဆိုရယ်စူပါရုပန်ကိုမဒီလေးဆက်မကြည့်နဲ့။ဟာအိမ်ပြန်ပြီးတော့ခားရတယ်နော်။ကျွန်တော်တခြားလမ်းကြောင်းနေပြီးတော့ကျွန်တော်ဝင်ပြီးတော့အဲ့ကားကိုဈေးမှန်ပြန်ပြီးဆောင်းတော့။ဟုတ်ပါပြီ။ဆရာသဘောပါဆရာသဘောပါ။ကဲဘိုက်တီလည်းစားပြီပါစားမယ်။မန်နျူလည်းခဏပေးပါအောင်။ပေးပါစားမယ်။မျိုးကျွန်တော်တိုင်မင်းဆက်ရှိတယ်။အမများလည်းပြည်ရဲ့။အခုရန်ကုန်အိမ်ကိုကြည့်လိုက်တော့ကျွန်တော်သဘောလေးကြတယ်။ပြင်ရမာတွေကလည်းတော်တော်များတယ်။အဲ့တော့မထူးပြင်ရမယ့်အတူတူတေးတေးချာချာကောင်းကောင်းလေးကျွန်တော်ပြန်ဆောက်လိုက်မလားလို့။ပြီးတော့ကျွန်တော်ရန်ကုန်မှာပြောင်းနေချက်။ညီမညီနေနေငါတော့မနေချင်ပါဘူးမန္တလေးမှာပဲနေမယ်။ရန်ကုန်ကလူတွေကတအိမ်နဲ့အိမ်တယောက်စကားမပြောမှသူနဲ့မနိုင်ကြီးနေနေချင်ဘူး။ဩအဲ့လိုလည်းမဟုတ်ပါဘူး။ဟိုဒီကလူနေမှုစနစ်ကဒီလိုပဲဖြစ်နေတာ哦ရင်းနှီးလာတဲ့ခါကျတော့လည်းတမျိုးပေါ့ဖြည်းဖြည်းမိတ်ဆွေပေါင်းစင်တွေများလာတဲ့ခါကျလည်းပြောစရာကောင်းပါပါမယ်။ဟိုအခုတော့မှဟိုယာစာနဲ့ခင်မင်းနေပြီ။အဲတခုအကူကြီးခက်ခဲလို့ရင်သူ့ကိုလည်းပြောလို့ရတာပဲ။ညီသူ့ကိုအကူကြီးတောင်းစရာမလိုပါဘူး။ကြီးမှမောင်ဦးတယောက်လုံးရှိတာပဲ။မောင်ဦးကညီတဆင့်ပြောပေါ့ဟဲ့။ဟုတ်ပါတယ်မေရဲ့။ကိုဦးကညီတဆင့်ပဲပြောမှာပါ။ဒါပေမဲ့မေလည်းသိတဲ့အတိုင်းပဲလေ။ကိုဦးကြောင့်အရန်ပေရှိတာတခုခုဆိုရင်မပြီးတော့ဘူး။ကျွန်တော်အဲ့လောက်စိတ်မရှိတာ။ညီကစိတ်ရှည်ဖို့မလိုပါဘူး။ तू ကညီကိုစိတ်ရှည်ဖို့ပဲလိုတာ။ညီကဘလို့အများစိတ်ရှည်ဘူးလို့လဲ။မောင်ဦးခင်ဗျာသဘောကောက်ရှာပါလေ။အဲ့သဘောကောက်တာကြီးကလွန်းနေလို့ပြောတာမင်း။တော်တော်ကြီးကိုလွန်းနေတာသဘောကအကောင်းလွန်နေတာ။ထားပါသူကြောင့်။အခုအိမ်ပြင်ဖို့ကိစ္စကိုမေသဘောတူရနော်။အဲ့ဒါဆိုရင်တော့ကိုကို construction ပဲအလိုက်တော့မယ်။နော်။ကျွန်တော်ကတော့ဒီရန်ကုန်ကြိုက်သွားပြီ။ဒီမှာပဲနေချင်တယ်။ဟင်အစားတော့ရန်ကုန်သားလည်းမရှိဘူးရန်ကုန်လည်းမနေချင်ဘူးဆိုပြီးအခုဘလို့ပြောင်းလဲသွားပြန်လာတယ်ဟုတ်ဘူးလေရန်ကဟိုအခုဒီတစ်ခေါက်လောက်ကိုတစ်ခါမှကြာကြာမနေဘူးလေအခုကြာတဲ့တော့ဒီကရာသီဥတုနေထားလေကိုလည်းကျွန်တော်သဘောကျသွားလို့ပါအဲ့ဒါကိုပြောတာပါပြီးတော့မေလည်းပြောတယ်လေဟိုဟိုကျွန်တော်လက်ထပ်ပြီးရင်ဒီရန်ကအိမ်ကိုလက်ဖွဲ့မယ်ဆိုအေးဒါဖြင့်ညီဘုံကိုလက်ထပ်ဖို့သဘောတူသွားပြီအခုမေဒီယိုလာတာစစ်ဆက်ဖို့ကိစ္စလာတာမလားအဲ့တော့အရင်စစ်ဆက်လိုက်အောင်နော်စစ်ဆက်ပြီးမှတစ်စစ်မီတစ်စင်စဉ်းစားမယ်
เนาะอะกุล้อเซมีไอ้ไอ้ซอกผู้กิสาวตะบ้อตู่เลยสวยจนกูก็ပြောไล่တော့ဟုတ်ล่ะอดิกอมีสิทธิ์ชั้นน่ะเนาะอมีสิทธิ์ชั้นน่ะပြီးတော့อมีสิทธิ์ชั้นน่ะผู้กิสาวจนอุษาไปဟုတ်ပြီนี่ๆมาๆครับคณะกะตะเจ็ดขึ้นมาหาเดียวว่าเลยเดี๋ยวต้องแน่เนี่ยอ่ะคณะเลยเหรอเนี่ยไอ้น้องหมดเลยคณะสุดโอ้เดี๋ยวชอบไปอยู่ชอบอ่ะอยากอยู่อ่ะโอเคครับโอเคครับไปจ่ายเนาะโอเคๆ thank youเดี๋ยวก็ถูกอ่ะเอาซะซ่อมเนาะมามาใจเลยก็ซื้อเป็ดไปแล้วไม่เป็ดป่ะ180เฮ้ยถ้าซื้อ40,000กว่าก็ขนาดนี้โอเคอาจารย์มาก็บอกแล้วโอ้อกูซื้อเป็ดตัวนี้สิรอมวยเชียร์เรามั้ยเกมมาบลูลงมากูอยากไปมาเชียร์มาดิสั่นเลยကိုယ်တို့အိမ်မှာဆိုရင်ဆင်းပြေမလားကောင်းပါလေအဲ့ဒါဆိုကိုတို့အိမ်မှာခြေလိုက်မယ်ဖြစ်တယ်ပေါ့မဖြစ်ပါနဲ့ကောင်းပါတယ်ပါအဲ့ဆိုရင်ကိုယ်ဝင်ခြေလိုက်ပေါ့အခုတခုတော့စားအောင်လေအေးလေးလိုက်တတ်ပါလားဟာမစားတော့ဘူးမတော်ရင်တို့လည်းရှေ့မှာစောင့်နေတော့ဘူးချင်းမဲနေရာလေးတော့ပြောတော့တယ်မမတို့ကစားပြီးပြန်တော့မှာအေးပြန်တော့เนาะလိုက်ရဲနေတော့เนาะยาซ้ายไม่เอาไปกับยาซ้ายเอาไปเจ้าบ่าวสิยาซ้ายยาซ้ายครูชอบบ่าวลูกเนี่ยไม่ติดชัดแล้วโอเคขนาดนี้แกป้าล่ะนี่โอเคมามายังกูมาไอ้ตะโลงชื่อโอเคอ่าโหกันไปดิแล้วโยมนี่โอเคมามาပြောတော့တော့ပြန်ပြောလက်အဲ့ဒီအိမ်ကိုပြုတ်ပြင်ဖို့အတွက်မမင်းကိုကြီးချောက်ငါ့ရှေ့တောင်းခံတယ်အဲ့ဆိုကိုကျွန်တော်အဲ့ရောဘယ်တော့လောက်သွားဖြစ်ဘယ်တော့မှသွားစရာမလိုဘူးရာအဲ့ဒါနဲ့ဒီလိုမျိုးလည်းမကြိုးဘူးဟေ့ကောမင်းလည်းကြရတော့ဘာမှတုံးလို့အာဒါပေမဲ့မကွာဇွတ်တိကိုလုံတာတဲ့အကျင့်သူ့မှာရှိတယ်ကွာသူလို့ရှင်ဘယ်သူမှတားလို့မရตัวตอเลยแท้ๆถ้าตะกะหน้าบ่กว่าอะกูตู้ไอ้เปลี่ยนแม้กิสสะมิ้นโง่งาบ่เอาดิบอกได้เออตัวอ่ะมิ้นโง่งาหลุบไปยาบาดเด้มิ้นโง่หลุบไปหมดแล้วตู้กระไดลาบอกเหมือนเด้งาแล้วตู้ไอ้มาโมเลี้ยงนี่โมจุตะนี่โง่ไถ่ซอกอยู่ไม่จี้ไปไหนไอ้ด้วยมิ้นโง่ตาวนอยู่ซี้จินเด้โอเคไอ้กิสสะด้วยมิ้นโง่ตู้กระไดลาบอกเลยไอ้တော့กว่าง่าชาบาละกูเหมียฉันเอาตะชาลุกิซะให้เลซาตัดเนี่ยไม่ปี้ดูก็เปล่าอยู่ไม่เอาสู้ยิงได้มั้ยเนี่ยเอ้ยคงดิเมียเนี่ยจั่นฟันပြီးတော့ยิงไล่တော့อ๋องายิงได้เลยสอตีกว่าอย่างเนี่ย तू ง่าเอาใส่โซ่นี่อยู่มั้ยใส่ชะมากูเนี่ยฉันเอาจิ๊ดๆไปပြောไล่มั้ยだแม้ไอ้กิซะเนี่ยน้อยเยอะมากนะกูโลโลเซ่ชิ้นใหม่ไซค์โหยิงตัวมากูไล่ตาไซค์โหยิงตัวนี่หว่าง่าค้องนี่ยังปูนี่แหละบดุเปยตัวมาสอง่าเอาเหรอมาดาลิมาเอ๊ะอาซินดีเลยดิล่ะโอ้กษัตริย์เนี่ยเลยตลอดซินดีเลยตะชินี่ไปนะคุณย่าเอ๊ะอยู่กิซาอยู่ดิโอ้ตบีบีมาซุกุกิบ่อ๋อพอดียะซาอะลุตุกุไม่บีกินว่ะน้องลุตุกุคว่ําไปแล้วลุตุกุอ่ะตัวยิงเนี่ย
กูว่าตาวไปเนาะตูรู้ว่ามาพอไปกูล่ะถ้าတော့โหดีโลชื่อบาเลยป่ะกูค้านในเคสอะไรซะကျွန်တော်ညင်းလို့လည်းမရပါဘူး။အခုကအခုသွားခိုင်းတဲ့ကိစ္စကိုကျွန်တော်မသွားချင်ဘူးဆိုပြီးတော့ပြည်ဆိုင်မှာညင်းနေမှာမဟုတ်ဘူး။ကျွန်တော်အခက်ခဲကိုတင်ပြပြီးတရားပြဖို့လွှတ်ပေးဖို့ပြီးကျွန်တော်တောင်းဆိုလိုတယ်။အခက်ခဲရှိလို့လေ။နိုင်လာဆိုင်ဘက်ကိုကျွန်တော်သွားအောင်။အဲ့မှာလုပ်ကိစ္စကိုပြက်သေးလို့ပါ။မင်းသွားမှဖြစ်မှာတဲ့လား။ဒီမှာလူတွေအများကြီးရှိတာပဲဥစား။အဲ့ကိစ္စလေးကကျွန်တော်စတာကိစ္စလို့ပြောပါ။ပြီးတော့အခုကလူနေရင်စောက်တာမျိုးပါ။ဆဲ့ကိုစောက်တာဆိုတော့အမားမခံလို့ပါ။ဟုတ်နင်တို့ပြီးနေလုတ်ပြီးလဲပါကွာမိုင်းဆိုတော့မစိတ်တင်းကြဖြစ်စေရှင်နေပါစီကိုပြဿနာဖြစ်ဘူးကိုရဲ့အင်ဂျင်နီယာတွေဒီလောက်ဈေးကောင်းမှမလဲခုမှမသိတော့လေမဟုတ်သူဒီလောက်ငင်းနေတာဟာသွေးရောသားရောမဟုတ်ဘူးလို့မယူဆတယ်ရပါတယ်မတခြား question ပဲအားလိုက်တော့ပါဒီညောမညောမခါခါနေပါဘာဘာပြောလို့ထွက်တာတော့ကွာရေးတယ်မိုက်တယ်ဒီလိုပါဘာတို့ boss တွေ့တာဆိုအဲ့ဒီမားရောက်ရရှိနေနော်ဟုတ်ကဲ့ပြောမင်းတက်ပြီးတော့ချတော့ဘာဖြစ်နေလဲဘာဖြစ်ရမလဲညာမအကုန်းနဲ့ပတ်သက်နေရဆိုတော့ကျွန်တော်ညင်လိုက်တဲ့ကိစ္စကိုအညှိုးထားပြီးဆက်ဆံမှာစဉ်းစားပြီးစိတ်ရှုပ်အေးဟုတ်တယ်ဟုတ်တယ်မင်းတိတ်တော့လွယ်ဘူးပါဒါပေမဲ့အဲ့ဒီမားလည်းမင်းကိုဘာလို့များဒီလောက်တော့စွဲနေနေမသိဘူးနော်အတူတူပြောပါဗျာခင်ဗျာကိုဦးကျောင်းကကျွန်တော်လာရစ်နေပါမယ်ကိုဦးကျောင်းလည်းတည့်ရတယ်ဗျာဟိုမနဲ့ကျွန်တော်လည်းရှေ့ပိုင်းမှာဆက်ဆံပူပြီးသားမှာသူ့ရဲ့လက်စွဲတော်လေးနဲ့ခိုင်းကောင်းလို့ခိုင်းရပါဗျာခင်ဗျာမင်းနဲ့မနဲ့ကရှေ့မှာဆက်ဆံနေပူလာတော့ဟာဘာလို့လဲဘုကုသခင်မင်းဆက်ဆံမှုလဲဆိုဆက်ဆံမှုလဲဆိုတာဟိုခင်းစီးတီးမှာမြင်းခင်းဒီဇိုင်းနဲ့တခါစုံမှုလေဗျာပြီးတော့သူနဲ့ကျွန်တော်လည်းကားဝယ်ရောက်လို့လေသူကားလိုက်ဝယ်ပြီးတော့ကျွန်တော်တခါပြောလို့ဆက်ဆံပူအဲ့ဒါကိုပြီးတော့ခင်ဗျာလည်းရရှင်းပြလာတယ်အေးခါလေးအလားဝယ်ပြောတာပါဆက်ဆံမှုလဲဆိုတာရှုံးဟဲ့ရရနောက်မှဗန်ဒီယက်စပြီးတော့မအိပြင်မဲ့ကိစ္စမတောင်းနေပြီးသွားလို့ပြလိုက် Go ဟိုကျွန်တော်ဟိုလေပူပြောမနေနဲ့ Go Go ဟိုလိုက်လိုက်တာလိုက်တာလိုက်တာဆိုင်ကိုကျွန်တော်စိတ်မချဘူးအဲ့စိတ်ပူနေကျွန်တော်အဲ့ကိုသွားချင်တယ်ဘူးလေဟာလိုက်တာဆိုင်ကိုစိတ်မချဘူးဟုတ်လားမသွားချင်လို့ခေါင်းကိတ်နေရှောင်းတာဒီအကြောင်းပြနေပေါ့ဗျာဒီဆောင်ကမင်းနဲ့မနဲ့တစ်ခါတွေ့ဘူးလေမင်းမဘာစီးကောင်းနေပြရှိလဲ။ဟိုကမင်းမမဖြစ်နေတယ်။အဲ့လိုမဟုတ်ပါဘူးကိုရ။ကျွန်တော်နဲ့မနဲ့ဆိုတော့ဆွေးနွေးမနဲ့ဘာမဟုတ်ပါဘူးဗျာ။ပူပြောမျိုးနဲ့ကွာ။မင်းနဲ့မနဲ့တစ်ခါဆုံခွေ့ကြောင်းလည်းငါပြောစားပါဦး။ပြောပါဘူး။မနဲ့ကျွန်တော်နဲ့ပထမဆုံးတစ်ခါဆုံတာကေစီဒီမှာ။အဲ့မှာမမြင်းကိကစားနေတဲ့ကျွန်တော်ကစုံတယ်။တောင်တောင်မြန်မတက်မြို့ဆင်းမရှိရပါဘူး။ဒုတိယတစ်ခါစုံတာကဒီယုံပါ။အဲကိုဦးပဲခေါ်လို့ကျွန်တော်ယုံနဲ့လာတော့အမကားဝယ်ဖို့ကိစ္စကိုကျွန်တော်ခိုင်းတယ်။အဲကျွန်တော်အဲ့ကိုသွားတယ်။ကားရောင်းဝယ်ကိစ္စပြောတယ်။ဒီကားကြိုက်လားမကြိုက်ဘူးကျွန်တော်မေးတယ်။ကျွန်တော်အဲ့ရထပ်ပို့ပြီးတော့ဘာမှမပြောဘူး။အဲ့ချက်လည်းဘာမှမပို့ဘူး။ကဲပါအဲ့ဒီထားလိုက်ပါတော့။ဒီယုံမှာရှိတဲ့သူတွေရောစိုက်ထဲသွားတဲ့သူတွေရောအပြည့်ရောက်နေတယ်လို့တခါတည်းငါပြောလိုက်တယ်။အဲ့မားကပကြခင်မှာမင်းတို့ရဲ့ဆရာတော်လုံးဖြစ်တော့မှာ။မားကွာဇုတိကိုလုံတတ်တယ်တဇုတိပြောတတ်တယ်။အဲ့ဒါလေးကိုတော့မင်းတို့ဘွေမြူဖို့ထားတော့မှရတယ်။သူပြင်ရတာမင်းကသူ့အိမ်ကိုသွားဆောင်နေရဆိုတော့တခြားဘာသာမှမလုပ်ကြချင်ဘူး။နော်ပါတမ်းမှာငါမကြားချင်ဆိုရင်အိပ်မယ်။အတိပါလေ။ဆက်ကြပါတော့လာ။အဲ့ဒါဆိုရင်မမလည်းရအောင်ပေါ့။ဒီနေ့မှမှဘုံလို့ရတာဖြစ်သွား။နှစ်ခေါက်လောက်တော့ရောက်ဖို့ပါရဲ့။ဘုကစတက်ပါတီလုပ်နေဆိုရင်ဒီမှာပဲလုပ်နေကြတယ်။
ခုဘယ်လိုလဲအင်ဂျင်နီယာလေးလိုင်တာစိုက်ကိုစိတ်ချသွားတာစိတ်ချတယ်လို့မဟုတ်ပါဘူးမိုင်းဒါပေမဲ့ရင်းလို့မမရဟွန်းအပေါ်ရဲ့ရှောက်ပြောနေပြန်ပါပြီအဲ့ဒါကြီးကြားဘူးမကြားချင်လားကဲပါအမှန်တိုင်းပြောစမ်းပါကိုဦးကမင်းကိုဘယ်လိုပြောဆိုပြီးတော့ငင်းခိုင်းလိုက်တာကိုဦးကကျွန်တော်ဘာမှမငင်းခိုင်းပါဘူးမှန်တိုင်းပြောစမ်းပါမကမင်းထက်ပိုပြီးအသက်ကြီးရယ်နော်ပြီးတော့မင်းထက်ပိုပြီးပါတယ်မပါတယ်ဆိုတာကျွန်တော်နှစ်ထက်ဝတ်ထားသလောက်ပဲရှိသေးရပါမယ်ဟဲ့ဒီလိုစကားလည်းပြောတတ်တယ်ကျန်ဘာဖြစ်နေရလဲစိတ်တုံနေရလားမတို့အောင်မိုင်းဘာဆိုလဲဘာဖြစ်လို့ရုပ်တည်ဖြစ်နေရလဲမင်းရဲ့အရင်ပုံစံဒီလိုပုံစံမျိုးမှမဟုတ်တာအခုကအလုပ်ရှင်တဲ့အလုပ်သမားဖြစ်သွားပြီလေအဲ့တော့အဲ့လိုပုံစံလေးဖြစ်အောင်ကျွန်တော်ဆက်ဆံလာပါအလုပ်ရှင်တဲ့အလုပ်သမားမင်းကမင်းကိုမင်းအလုပ်သမားလို့ယူဆတယ်ပေါ့အဲ့ဒါဆိုရင်တို့ကလည်းအလုပ်သမားလို့ခိုင်းလိုက်မှာနော်ရပါတယ်မအခိုင်းလဲဆိုတော့ကျွန်တော်ကလို့ရတာပေါ့မကြိုက်တာခိုင်းပါဘာဖြစ်နေရလဲပုံမှန်နေစမ်းမှာရစားရဲ့မနဲ့ထိတ်တိတ်မတွေ့ချင်စမ်းမှာကင်းစီတီမှာတော့ကတွေ့ခဲ့တဲ့ပုံစံမျိုးလေးတိုင်းမနေစေချင်တယ်။မမေးတာကိုမင်းမဖြေရသေးဘူးနော်။ကိုဦးကမင်းကိုဘယ်လိုညှင်းခိုင်းလဲဆိုတာလေ။ဟုတ်ကိုဦးကကျွန်တော်ညှင်းခိုင်းတာမဟုတ်ဘူးပါ။ကျွန်တော်ညှင်းတာပါ။ကျွန်တော်လှုပ်လှဆအလုပ်တွေကမပြတ်သေးတော့ကျွန်တော်နောက်ထပ်အလုပ်တစ်ခုကိုမကန့်ရင်တော့ကျွန်တော်အဲ့လိုအလုပ်ကိုလည်းလှုပ်လေလှုပ်တာမရှိပါဘူးမိုင်း။အဲ့ကြောင့်မဟုတ်ပါဘူး။မဖြေချင်လည်းမမေးတော့ပါဘူး။ကြည့်ခဏလေးစောင့်။အင်းပါလေလက်မအဖြေအောင်လေးလုပ်ဖို့ခင်ဗျာဘာလို့ပြောလဲဟမ်ခေါင်းမခါပါနဲ့ဘာဖြစ်လို့အဖြေအောင်ဝတ်ခိုင်းတာလဲပြောအဖြေအောင်မကြိုက်တယ်ဆိုတော့ကျွန်တော်သိမင်းကြောက်ရမယ်ဒီအောက်ထပ်မှာကအိခန်းတခန်းပဲထက်နော်ဟိုဒီဘက်ကတခန်းကိုဖြုတ်လိုက်ပြီးတော့အဲဒီဧကန်းရဲ့ဒီဘက်ပြေးရခန်းကိုတီတီကြည့်တဲ့အခန်းလိုမျိုးလေးကျေကျေလေးထည့်လိုက်မယ်အဲဆိုရင်ပုံစံလေးကလောက်ပါမယ်အဲမိတော့ကြာမှာဒီပါအပေါ်ထပ်မှာဒီမှာကြီးတော့၄ခန်းတော့ထည့်တာမလို့တကယ်ဆိုရင်၃ခန်းပဲလိုရဲ့အဲ၃ခန်းကိုအဲတခန်းကိုဖြုတ်ပြီးတော့ဂျန်နဲ့ဟို၃ခန်းကိုကျေကျေလေးလှုပ်လိုက်ပြီးတော့ငါဆက်ပြုံးနေပြီးအကုန်လှုပ်ထားပြီးဒီဘက်ကြီးလာပြီးအကုန်ထည့်ထားလိုက်ရင်တော့ပဲဘာတမာပါပဲဖြစ်ဖြစ်မေရကျွန်တော်ရဲ့နှစ်ယောက်ပဲရှိမှလေတခန်းတော့ပုံနေသေးတယ်ဒါပေမဲ့အဲ့တခန်းဧည့်သည်တွေလာရင်တုံးချလိုက်ရအောင်ဟုတ်လားဒီမီးဖို့ကြောင်ပဲဒီမီးဖို့ကြောင်ကျွန်တော်ကဖြစ်နိုင်အပြင်းအောင်ထုတ်ချင်သေးတယ်အိမ်ထဲမှာထည့်ရင်အဟင်းစော်တွေတအားနံ့နေဧည့်ခန်းတွေပါကူးလာတယ်ကျွန်တော်မကြိုက်ဘူးအဲ့တော့အပြင်းထုတ်ရင်ကောင်းမှာဖြစ်ကဲပါတအားလည်းချက်မီးနေအိဆောက်ပြအိပ်ပြနေစီပါ100လောက်မှန်းနေ150လောက်ကတော့မြင်သွားတာပြီးတော့အိမ်အသာဆင်အောင်မဲ့ decoration လုပ်အောင်မဲ့အဲ့ဒါတွေလည်းရှိသေးတယ်ဒီစစ်စစ်ကလေးတော့လုံတော့ခင်မမမင်းလေကျွန်တော်သိပါတယ်ဒါပေမဲ့အင်းကစောက်တာလေကို့အိမ်မဲဟာကိုစောက်ဝင်စောက်တော့ကောင်းကောင်းလေးပဲစောက်ချင်တယ်မင်းရဲ့နည်းနည်းပွားပို့ကုန်လည်းပြဿနာတော့မရှိပါဘူးမင်းကပါလေစိတ်ပူနေရအမေဒီကပတ်စံထွက်ပါစေလို့မင်းစိတ်ပူရမလားစိတ်ချကျွန်တော်မတောင်းမေးစီရအေးပါညီလက်ပွားမှဆိုလို့မင်းကပြောနေရအဲ့ဆိုမင်းတို့ကြောင်ပြင်မဲထုတ်လိုက်မင်းပတ်စံတော့နဲ့ပို့ကုန်သွားမယ်နော်ဘယ်ရမလို့ရမှာလဲမနဲ့စာစားပြီးလို့သူ့အိမ်ဆောက်တဲ့စီကိုသွားပြီးအလုပ်ကမန်းကြီးစိုးရင်မာထားလို့တယ်ဟာဦးရကောင်းလိုက်လားဟောတိုင်းလာမင်းဒီကိုပြောပါဦးဒီအိမ်မှာနေရတာအာနာဘူးလေအန်တီကလည်းဘာအာနာသာရှိလို့လဲဩရောက်တာကြာပြီဆိုတော့မဟုတ်ဘူးလေတော့တော့ကြတယ်ဘာဖြစ်လဲအန်တီရဲ့နောက်ဆိုအန်တီဒီမှာအကြာကြီးနေရပါပါလေအရည်ဒီပါလေအဆင်မပြေဘူးလားအဆင်ပြေပါရဲ့ဒါပေမဲ့ခိုင်မဲ့ပဲလုံးနေနဲ့ကျွန်တော်နဲ့ဘာနဲ့မကြခင်လက်ထကြတော့မယ်ဆိုတော့စုပြုတ်တွေကိုလုံးနဲ့တိနေပြီဟာ
ဟုတ်တော့ဟုတ်ပါတယ်ဟိုဒါပေမဲ့မားပဲကလေမင်းနဲ့လက်မထဒီပဲနဲ့ဒီမှာအတူတူနေတာမသိတော့ဘူးလို့ပြောနေလို့မသိကောင်းပါလားပဲသူလို့ကျင်လာဆိုဇွတ်တရုတ်လို့တာအကြောင်းသူ့ကျွန်တော်စိတ်မချတာစီစဉ်ပြီးတော့မှလေပြတ်သွားမှကျွန်တော်စိတ်ပူတယ်ပြီးတော့ရန်ကုန်မှလေမတော်တဲ့လူတွေပြေမောင်းတယ်ကျွန်တော်စိုးရိမ်နေဗျ ဟာစိတ်ပူစရာလည်းတာကြီးမဟုတ်တရုတ်တွေနဲ့တွေ့စရာမလိုပါဘူးခုပဲစိတ်စားတော့မယ်ဟာအဲ့ဒါကြောင့်စိတ်ပူနေရပေါ့အမေစိတ်စားဖို့ကိစ္စနေရှိညာရှိနေရှိလာဘယ်လောက်ကြာပြီလဲကျွန်တော်လည်းအသက်ကြီးနေပြီလက်တက်ဖို့သဘောတူပြီပဲဥစားဟိုစိတ်စားဖို့လေကျွန်တော်ဒီမှာပဲအများဆုံးလို့ရှင်တဲ့အတ္တီရဲ့ဟုတ်ပါပြီအန်တီအများဆုံးစီစဉ်ပေးပါမယ် သူရဲ့နမရပြုံးတန်တာတဲ့ဟိုအလုံးလုံးတာလဲတော်သလားမင်းနဲ့ရန်လဲတွက်လက်ထမြက်ပြီတကယ်ကိုဒီမူကောင်းနဲ့အမျိုးသမီးတယောက်ပေါ့သူရဲ့နမရတော့သူ့တကြော်ပေါ့လူပြိုကြီးဆိုမှတကယ်လူပြိုကြီးကဘာပေါ်မှာလေတကူတူအားလွဲလို့စိတ်တိုင်းကြစရာမရှိဘူးယုံကြည်ထားရဲ့လူအမှန်ချင်းချင်းတွေ့တော့နှုတ်ဆက်တာချိန်မိုးနေရပဲဟမ်စီအောင်ဝင်မလုပ်ဖက်နဲ့လေကြောင်းစရာလောက်ပါဘာကွေးကစိတ်ကပုတ်ရတ
ลูกเมยมาดิอกูตะเมียวตอจาตะเมียวเนี่ยก้าวบ่ก้าวช่าหายมีซาเนี่ยกะเสียอ่ะสอเมยมาติยงๆเนี่ยเมยใส่ปูเนี่ยเอาเยอะบ่แม่ไม่เลิกจ้าบ่แม่ตอจ้าบ่ตอจ้าบ่ไอ้นี่กอมมาลีเนี่ยลงว่าตะบ้อไม่ตู่บ่ลูกบ่ไม่รู้ตวยเนี่ยแม่ยังไม่ช่วยซิใกล้ตาเนี่ยปัดตาง่าหมอบอยู่อัญโญท่าล่ะถ้าบ่ง่าตะเนี่ยตะตะช่าขอยอ่ะบ่บ่ล่ะฮะ อะหลุมจี้มึงกินเนี่ยกะเลกะลายกดิย่าเราเปาะนี่เนี่ยดิเนี่ย brain ซาลีเราไม่ต้องไล่เอาเขาจะมาเนี่ยก็ตะกั้วต้องดิเท่าไหร่นี่ทิ้งไม่ซาไล่มันนี่ไม่ต้องหรอกทิ้งซาไม่เป็ดมาหนูไม่ต้องหรอกกูจีดิมันต้องตัวออกมาเอ้ยมาไปต้องเลยว่ะมานี่กาแฟต้องได้ป่ะเนี่ยมาชอบป่ะจนมาเอาจีเนี่ยตะนิดๆมากาแฟต้องได้เสร็จกล้วยแล้วสิมันจริงเอาล่ะอ้ากาแฟใจดิมาเลยใจเลยสู้ไม่ใจเลยเหล่ามึงสิมาเสร็จก็ตลอดเป็ดแล้วเนาะ มาจนถึงแล้วเนี่ยมาทีนี้ๆอยู่ล่ะอย่างเป็นมันนะคือมาล่ะจริงๆเลยนี่ๆเอาตัวนี้เฉยๆมาล่ะเลยป่ะจนเตียงแล้วสร้างจริงๆอ่ะเว้ยพาเลยมาจนเอาเมียอยู่ลูกล่ะหอบบ่ป่ะมาบ่มาเลยลึกเสียไม่ใช่อยู่เลยอ้าจะหมดเลยตะเมียจี้จริงๆลูกกูลาจี้อ่ะจนเอามาเป็นมันมาซะแล้วมาเป็นมันลูกลาบ่เป็นมันเองไม่ตัวดอกอ่ะขันมีลาบ่มั้ยบาผิดนี่มันก็ไม่ติดบ่ โอ้ยอะก้องเปียวเลยเปียวมาเนี่ยมึงดิมาไม่เปียวจริงเลยไม่เปียวเนี่ยดิจี้โลยะเนี่ยเทนนี่ลาเลยไม่ติดหรอพอเลยมามาไต่ได้ก็ไม่ต้องหรอกล่ะใส่มาอูมิ้วดินี่จี้โลกูไม่เอาบ่บ่ไม่รู้เลยมาปะซู้เว้ยล่ะลูกไอ้ปะซู้เนี่ยมิ้นเนี่ยจี้ก้องเนี่ยเทนนี่ล่ะฮะเอ็งอ่ะถั่วลาลงมาหมั่นว่าจี้แกอะยังอยู่ซู้ล่ะเว้ยโหดล่ะถ้ามาอูกูอูไปไกลน่ะไปอะจังจรพวกเนี่ย กูว่าพับพี่ลูกประสบกูว่าใครอะไรไม่เอาเลยกูว่าใครเนี่ยวัดตาเลยล่ะฮะแล้วกูมาอาจารย์คุกุโรชิยามะอ้ามาไม่รู้ไม่อยากบ้ามีเวรจีกองอะกูว่ามานาลูกพี่ไม่รู้แต่มินแต่ประสบกูใครไล่ตาไปพี่อะเออมาพูดถึงอ๋อที่ประสบอยู่ว่าใส่แท้มาแล้วอันเนี่ยมาเลยฮะอะอัดเส้นเนี่ยเลยสิดีเพราะว่าถ้าปุ๊บแยกจากกันไม่ได้หลบเลยไอ้ประสบอยากกูตันเจ้าเนี่ยเรางี้ตัวไหนเนี่ยอะกูว่าแต่มินแต่มานาลูกลูกใครน่ะบ้าจริงมั้ยกูว่
妈嘞，不要问钱嘛嘞，就那保姆些，明天问你一顿，你不收呢？哎，那边哩，哎，那边。
မဝစ်ချင်ပြီးရောမဝစ်ချင်ဘူးဆိုရင်ကိုကိုမဝစ်ချင်ဘူးဆိုတဲ့အကြောင်းအစိမပြေဘူးဆိုတဲ့အကြောင်းပြောပြလိုက်ပေါ့ပြီးတာပဲလေဘာလို့ဝစ်နေရလဲအောင့်အီးပြီးတော့ဟာလေမပြောရဲဘူးလားရတယ်ပြောရဲဦးဆိုလဲမပြောလိုက်မယ်ငွေခိုင်းတယ်လို့ဟာဘာမိုက်မပြောပါနဲ့ဗျာကျွန်တော်ကြောက်လို့ပေါ့ကျွန်တော်ပြဿနာလာရှာလိုက်မယ်မဟာပြဿနာရှာမှာလေကိုမအစိမပြေတဲ့ကိစ္စကိုဘာလို့ तू ကပြဿနာရှာမှာဒီပဲဖြစ်တာပြောမှာပဲဟာမပြောပါနဲ့မိုက်မလေဗျာတို့ကတော့ကျွန်တော်နေတာတမင်းပြန်စားလိုက်ဦးမယ်နော်ကြောက်ရပြန်စားမယ်ဘာလို့ထားခဲ့မယ်ပေါ့ဟိုအဲ့လိုမဟုတ်လေမေဆိုင်ရလေသူကြတော့စားပြီးတော့ဒီကလူတွေကကြတော့ဗစက်ဟောင်းလောင်းနဲ့ဒီမှာနေခဲ့ရမှာလားကြည့်ပြောပါဦးမဟုတ်ပါဘူးမိုက်မဆိုင်ရနေဆိုရင်အိမ်လိုက်စားလို့ရတယ်လိုက်ခဲ့မှာစားတကယ်ခေါ်လာလားတကယ်ခေါ်တကယ်လိုက်စားမှာနော်ဟာမတကယ်စားမှာလားတကယ်လိုက်မှာလားတကယ်လိုက်မှာဘောတကယ်လိုက်မှာမို့လို့ပြောနေရလေကျွန်တော်ကတော့နော်မားတို့ခုစားလို့ဂျိုင်းကြီးဂျိုင်းငယ်ပိုင်းနဲ့စားမှာမို့အိမ်မှာဖြစ်တယ်လို့စားတယ်ဂျိုင်းကြီးဂျိုင်းငယ်နဲ့မစားဘူးအိမ်မှာကျဘကံများကြီးပိုင်းနဲ့စားမှာပေါ့ဒီသဘောလားဟုတ်ပါဘူးမငပြည့်ပိုင်းနဲ့မစားနိုင်မှာဆိုလို့ပါကျွန်တော်စေတနာပါဘူးကအဓိကပါစေတနာပါရင်ညပည်ရင်လည်းထမင်းစားလို့ရလာတယ်ဟုတ်ဘူးလားကဲညီမလေးသွားစားလိုက်တော့မာကြီးကလေဒီမှာပါလာတဲ့ထမင်းနေဟင်းတွေကိုမာကြီးတောက်တဲ့စားလိုက်တော့ပဲညီမလေးလိုက်သွားလိုက်တော့ဦးလားလိုက်တော့လာသွားမယ်ไปบ่ล่ะเจ้าติดกว่าเลยอ่ะอายุเยอะติดกว่าเลยอ่ะยิ้มใส่ขาเราใส่ตาเลยนะเดี๋ยวเนี่ยบายใส่ตาบายอ่ะกลีเปียงเนี่ยลุชุบเลยจ๋าเลยนะติดกว่าไปเลยยิ้มใส่มาล่ะเลยเที่ยวเลยนี่วินเนี่ยไลค์ဒီကြလားစောလိုက်ဘာလဲကော်ဖီတက်ခဲ့ပြီဟာဟောဒီနေ့စတယ်ဘာကြီးရေးအဲ့ဒါပါလိုက်ဘယ်ရဲ့တယ်မလေးဂလူးကိုစလားဟောဝိုင်းဟိဦးသာကျွန်တော်ပြောပြောနေတယ်မလေးမကျွန်တော်ရဲ့မာယူမဆန်နာလေးတွေ့ပြီလေဂျင်းစူးချပါဦးလားအဲ့ကန်းနဲ့ကိုကြောက်အောင်နော်မလေးသာအဲ့ကန်းနဲ့ခေါက်ကြလားလာကျွန်တော်ပါလေးကြိုက်ပါတိကိုဟောဘောအဲ့ဒါကျွန်တော်တကယ်ချင်းတယောက်ရဲ့နာမည်ပါမယ်။ဒီတော့ဘာချပြောလို့နာမည်ရတဲ့ကမှဘူးကိုပြောချင်တယ်။လာမလာ။တောင်လေးကပြောတယ်မနဲ့ကစားကူမှတွေ့ပြီးတော့ကိုဦးယုံကမှပြန်ဆုံနေစုပြီးတော့အခုမရဲ့အိမ်ကိုလည်းမောင်လေးကတောင်းဝင်ထားရတယ်တဲ့ဟုတ်လား။လေတက်တက်ဆိုင်တော့။ဘာကြီး။ဟေးကျွန်တော်မအိမ်ထမင်းသားဖိနေအလေးခေါ်လာတာ။ဟဲဟုတ်လားအတော်ပဲပေါ့မိုင်းလေးကထမင်းစားဖို့ပြင်ဆင်နေတာထမင်းတပကထပ်တိုးလိုက်ရုံပဲတခုခုလည်းထပ်ဆင်လိုက်မယ်နော်မဟုတ်နေပါစေကိစ္စမရှိဘူးဟိုသူကလေထမင်းစားမလားလို့မေးတော့အဲ့ဒါနောက်ပြီးတော့စားမယ်လို့ပြောလိုက်တာမရတယ်ရှင်းတယ်လေစားမယ်ဘယ်လိုရှိနေစားမလားတခုခုစီနေပါပေါ့ခဏလေးစားမမအာနာစားမလို့နော်ဘာဖိတ်ပါလိုက်အောင်ပြောစားမရှက်ပြီးတော့ပါအလုပ်ကြီးရှုပ်ကုန်နေမှာရှိတာနဲ့စားမယ်လို့ဘာမှအာနာစားမလို့သတ်ဖလိုက်တော့ဒါဆိုခဏတော့လိုက်အောင်နော်เนี่ยแม่งเอาเลยเดี๋ยวก็จุ๋มิพ้องเสร็จแล้วล่ะจุ๋มิพ้องเสร็จแล้วสิแล้วนี่ก็สะตอกสมกวยหาลูกยาบ่อ๋อมามาสิอ๋าชื่ออะไรไม่จุ๋ยได้เอ้าล่ะบอกมานี่เฮ้ก้าวมามะนะเนบอกว่า तू อ่ะดิใจจี้ใจเย็นๆหิเนี่ยๆซ่าซูอ๋าเอ้าตู้เองมา तू ซ่าเลยถ้าเราเองเลยมาอีอ่ะเราซ่าดูเลยซ่ามาเฮ้ตึกตัวมาดิกระจ๊ะเนี่ยบาลีมาไม่ใช่แม่เนี่ยใจเนี่ยหิเนี่ยเนี่ยทีนี้เปลี่ยนไม่ซ่าซองาบ้ามาไม่ทิโลเลยเบยกาดานี่จุ๋มิไม่ปี้จ๊ะเอ้าไม่ใช่เอ๊ะบลูลงมาเลยมองเลยอ่ะถ้าไม่ใช่ถ้าไม่จุ๋ยเลยดิมาอีอ่ะเฮ้เนบอกว่า तू อ่ะนิดตะเทมาซูဟမ်ဟာဘယ်ကကျွန်တော်တတိမဆိုရေပါလာလေမလေမောင်လေးကပြောတယ်လေကျွန်တော်ကတတိမကိုရှာယူมาတဲ့အခု तू อ่ะအိမ်ဒီပါလာဆိုနေလို့ညတော့တော့နီးဆက်ဖြစ်နေတဲ့သဘောပေါ့မိုင်ပိုင်ရှောက်ပြိုးနေရတယ်အဲ့ကိစ္စကျွန်တော်ပြီးမှအေးစေးရှင်းပြမယ်အခု၃ဟောက်စာနော်၃ဟောက်စာခုထားလိုက်မြန်မြန်လုပ်တော့၃ဟောက်စာဘူးဖဲလာမရှိဘူး၃ဟောက်စာနဲ့ဘလူးလို့ပါလို့စိတ်ကြပါတယ်ညထားရင်ပြောတော့အကောင်လေးရောက်ရင်ဟောင်းတခဲလေအချင်းကမလေးပုံနေမှာအများကြီးပဲဒီစားပုံလေလားမဟုတ်ပါဘူးမိုင်တငယ်ချင်းတွေပါတငယ်ချင်းဟုတ်ဟုတ်ရဲ့လားဘယ်တငယ်ချင်းမှတယောက်တည်းတက်ဖို့မပေးပါဘူးပြီးတော့တငယ်ချင်းပုံကိုဘယ်သူမှလည်းတစ်ခုတ်တည်းကဒီလိုတည်တည်ချာချာလည်းမသိမ်းထားပါဘူးကြည့်ရလားတော်တော်ဆွန်နေတင်နေဟမ်ဒီစားရတော်များလားတကယ်ပြောတော့ပါမိုင်
อ่าจนเอาตังเงินชิ้นปุ๋ยมาชีทําหมดป่ะหอบป่ะพี่ตังเงินชิ้นส่วนแล้วตังเงินชิ้นบ่แต่ว่าเดี๋ยวเราอายได้มาเดี๋ยวเราก็รอยีทาผิดหมดอ่ะถูกป่ะเดี๋ยวจนเราไม่ใช่หรอกมาชีทําหมดตังเงินชิ้นนี่มาเราชื่อเสียยกใจสุดมาใจเอาจ้าลีเสียดีแต่นี่มาติดขาชีอ่ะจนเราคุณเอาไปดีแต่นั้นไม่ได้เลยมาเลยเดี๋ยวคือจะประสูนะเสียอยู่ว่าจะชีวะเอ้ยถูกป่ะไปสู้ไอ้สู้กูเลิกกันเลยเนาะใครรู้ว่าพังกูป่ะ อ้าวไม่เพียงหูเดียวนะมากูว่าจะเอาไปเลยมากูไม่เจ้าเลยนะจะเอาจากกูจะเอาอะไรมาโอ้กูกิจสาวมาดาวน์อยู่ไปที่ลุงมาเกาหลีเลยแกลุงเปล่าละอ้าวลุงยาวเดียวนะมาว่ามากูว่าเนี่ยจะใส่เท้าลายจะเอาพ่อไม่พูดถ้าด้วยตู้สก้าวน้ำทำมือสูงจะเอาเยลลี่มาโอ้มาสก้าวเราน้ำทำมันดีไหนเนี่ยพ่อเจ้าพี่บิลลี่กูกิจสาวมาดาวน์อยู่เลยลุงมาคุณละมาไม่ยุ่งนะละ อากูทำไมเองกันนี่เขาทำไมที่เองอ่ะเขาเก่งเองกันนี่เสียดายไหมที่เองมาเป็นลมไหมนี่บ้ามาสระกันเต็มไม่เอาเลยพ่อพี่ลูกเราต้องกลับไปพิจารณาเลยมันจะยังบ้ามาดีอะไรมันนั่นเลยอ่ะช่วยอะไรอ่ะที่เสียดายพวกกิจการไม่มาละนี่เป็นการไม่เก่งเนี่ยเล็กขันงาบ้ามาดีอะไรลูกเลยอะไรมันนั่นเลยลงอะไรเล็กขันเอาไปเฮ้ มันนั่นเลยอ่ะเล็กขันเนี่ยสกาเลยกูดีเยอะด้วยเลยที่สกาเป็นบ่ฉันว่ากูบุ๋มชิดนี่สาบพี่ลูกเล็กขันดีเลยยังคงยังเก็บตลาดอยู่ด้วยมันนี่ประตูกูด้วยลูกมองในแต่กูเงี้ยอะไรประตูมาเลยด้วยเสียจำชิวมีตู้ประกันเดี๋ยวพูดในซาลูกดาวไม่รู้เลยกูเล็กขันเอาฉันเอาไม่ใจจ้ะไม่เส้นอะไรจีฉันเอารู้ว่าไม่เคลียร์ดี ยาวจ้าลีบก็อารมณ์เด็กผู้นั้นจ้าลูกได้เนี่ยไม่รู้เลยกูเลี้ยงไม่รู้เลยไม่สิที่ไม่กูไม่เชื่อพี่รบเสียสมาร์กูเองานี่ไปเล่ากันเลยโอ้ยสายไปเลยพามาเลยซีซีอาทิตย์ละมั้งหูนี่ดีด้วยพามามาบุญเนี่ยนี่แต่งโมยูยี่อะไรมาอู้เนี่ยเมย์เนี่ยอาบีบีนี่อัตติวยังไงอ๋อไม่เอาอะไรเว้ยจะน้องมาใจบุษราไม่พาลูกอะไรเลวอะไรอะไรไม่รู้ว่าโจดินเจียนซีราเว้ยจะน้องเล่าเล่ามาขนาดไหนนะไม่รู้มิสเซนอาจิโอ จุดนั้นไม่ใช่ไม่ได้เลยนะจุดนั้นตั้งแต่เราเป็นลูกพ่อมาเลยจุดนั้นเส้นทางยาวสิโอ้โหเบี้ยวท่าอะไรเหรอจุดนั้นมีบาปไปด่าเราอยู่ด่าเราแล้วตอนแรกเช็ดตัวเราไปคลีนีบาร์ยาเราเช็ดตาลีบาร์ยังไม่ชีดออกมาอยู่งาสีเจ้าเนาพี่พ่อมาเส้นทางเนี่ยเนาะเอ็งงานเนี่ยมาเส้นทางไหมตัดเดินจมมาเล็ดทำไหมได้ไหมฮะ เราเล็บเช่นมันมีบ้านเลยกูเองไม่มีเล็บแต่จีบีสิช้างมาจริงเลยแต่มีหูมีซ่าซ่าอย่าอย่าอันดูไล่เคลื่อนเนาะอะคุกเกย์สาวไม่มีหัวแต่มีหัวจ้าให้เฉยสวยเลยบีบีเบ้คุณเล่าสวยเนาะลุงเล่าบาบีกูเองมองข้ามยาจ้าที่สาวนี่นะแต่มีหูเชิดเล็บเชิดเด้ อันดูเล่นไล่เก๋ตุ๊กขมยาช้างหมดแต่จวนนี่นะตมีเอ๋อตมีเสียใจเลยสุดที่นี่อยู่ลาบีสิ่งนี้เดียวเลยปังมาปังล่ามาละมีสิ่งชนะมั้ยสิ่งชนะไอ้พี่ดาวไหมไม่รู้เอ๋อลงมาเบี้ยวอันเนี่ยตมีเอ๋อคู่หาตมีด้วยสิ่งนั้นเลย
มีบ่าวใส่ชั้นหลาวทาได้บาตะเมียเลยเบรอมาทุกข์เมียกว่ากวยมาจ้ะโอเคมาจ้ะดิทีคราวนี้อ้าแล้วพ่อป่วยอ่ะเสร็จเรียบร้อยโหดะคราวโหลพี่เปลี่ยนผิดแล้วจ้ะมาเลยสมมุติว่าโหว่าซุ้งขึ้นได้ชื่ออยู่แกบ่าวตะเมีย นี่เนี่ยอายเฉ็ดทาเลยเฮ้ยชาซีซีไม่เฉ็ดทาเลยโหตะคาไม่เปียวเลยกองเลยอ่ะมีเป้สุขินี่เฉ็ดตาวาตนาปาเลยเนี่ยดูดิปาเลยปาเลยนี่เฉ็ดตาแล้วซีรอกูตัวเลยมาเวตัวอ่ะล่ะชิดีมากูยาซาอากูโลยาบ่มียาจาเลยสุดติเหยได้เออทะนุนี่ซุ้งน่ะเลยตางก็มาเลยไปเฉ็ดตาก็อ่ะมาไปเฉ็ดตาตอมมาเลยทําไม่เฉ็ดตาแป้งเปียวนี่เฉ็ดเฉ็ดเฉ็ดตาเราโจจาไป มาอือพ่อมายาเรียกใจครับใช่ครับฮัลโหลอ๋อมูล่ะเอ้ยเปียวอ่ะไม่รู้ว่าไอ้เนี่ยกูอ่ะอารมณ์ย้ายนี่หรอวะหึเฮ้ยเปียดดีเอ้ยกูแลไม่รู้ပြောสารชีดี อะไรกันเนาะกามาลีเนี่ยเลยไอ้หลูเว้ยฟงนี่ซะๆนี่จ้ะยาซาก็เลยฟงเปียวฟงจ้อยันชื่ออ่ะปี้ไหนเนาะก็มาลีเนี่ยเปียวน่ะนี่บ่อ๋อไม่เข้าป่าวไอ้หลูเว้ยอีเนี่ยผัดเนี่ยไอ้กองเนี่ยเลยเอ้เตอถ้าเปียวฟงเปียวน่ะปี้ไหนเนาะโหอย่าบ่าดิอาน่าจะไม่ชื่อ ยาต้องขอไลน์ไว้ดีล่ะนี่พ่อสิยาเลยมาข้างนอกเลยขอไลน์ซ่าน้องมาซ่าไม่กังเหรอเข้ามา เจ้าตาล่ะเฮียกูอ๋อเฮียกูอ่ะไม่ใช่กูอ่ะเปลี่ยนตัวเลยมันนี่เอาดีนี่เอากว่าเลิกดิโชว์เนี่ยบาดิโชว์เนี่ยมาไม่ติดเฮียเมียเมียกลูโคสเนี่ยอเส้นปีล่ะอ๋อเบี้ยตังก็กลูโคสอ่ะเมียเฮียเมียกลูโคสไม่รู้ใช่บดุตะจาเลยกว่าเฮียอเส้นปีล่ะลูกอ๋อเมียแหละกว่าบ่าวอเส้นปีอ่ะมาเลยตัวนั้นก็เนี่ยอยู่ตะตาว่ะงาเลยอยู่ๆไม่ได้หรอกกว่าแม่ๆไม่ลงเลยผิดเนี่ยเนาะ งาเมียกงาเมียไอ้เอเปียนเนี่ยสิมาเลิกออกกันอ่ะอเส้นปีล่ะงาด่าออกไม่ด่ากว่ะเฮ้ยอ่ะรอพี่ด่าบ่กว่าเมียเนี่ยเฮ้ยอ่ะงาจ้าด่าดิกลูโคสกะโมเลนน่ะเนี่ยไอ้เอเปียนเนี่ยสิโตตั้วเลยตะนีกงตะนีกันนี่เลยพี่รอเมียงกอฟฟี่ตะขวดพี่ตะขวดไต่เด้ฮึโดบอสกะเลยดิไอ้กลูโคสกูมาตั้วไปซั่วแล่นนี่ห่าโหกว่าได้แม้กลูโคสกะเมียมาเมียผิดเนี่ยเนาะเฮียอ๋ออย่ารอๆๆๆเมียสกะอย่ากว่าอย่าโยนน่ะเ
ก็เลยเปลี่ยนตัวแล้วเนาะเปลี่ยนตัวแล้วเนาะแล้วมีอะไรอีกเนาะกูล่ะยันนี่จะออกมาไอ้กูเดินออกมาอะไรพี่นี่มาแล้วมึงดิกาลีกัดดีๆเนี่ยกาลีจะเปียงซะๆเลยตู้ชูมาแล้วเนาะมาชูได้เป็นอะไรเบ้มาแล้วตัวเองตู้ยังชิดันนี่บ่เปลี่ยนดิอ่าๆอ่าเราเนี่ยอ่าเนี่ยตะกาวนี่กูมาแล้วมาตู้เองจิ๊บจับกูสุดไข่ดาแล้วถ่ายไว้เนี่ยมามาลุเสียไม่ชิบ่เนาะกูตั้งมาอ่าเลยมีอ่ะบ่าๆเลยสิอ่ามันไม่ชิบ่ากว่
ုံးမှထိုင်နေပေမဲ့ရာသာမင်းတင်းနေကတော့ကုန်ကြားတယ်ဟမ်တင်းဘာတင်းဟာမင်းတော့ဘာကြီးရလဲglucose glucose glucose โอเคกูน่ะตรุပြောတယ် glucose ဆိုဘာလဲ glucose ဆိုတာကြာတကြာတည်းတကြာဆိုတာအချိုလေးမင်းကိုအချိုကျွေးကျွေးနေတယ်မဟုတ်ငါတို့အလုံးက glucose လို့နာမည်ပေးတာကိုတို့လည်းရှောက်ပြောတယ်ကိုတို့ကပြည့်ရပို့လို့ရတယ်ပေါက်တော့ကပြောတာမဟုတ်ဘူးမင်းမင်းနေလို့နဲ့တည်းရနော်မင်းမရဲ့စိုက်မှာအလုံးတမားခေါင်းဆောင်လုံနေတဲ့ကြော်သူဆိုးอ่ะငါ့အရင်နောက်လမ်းမှာနေတာလေเอ๊ะนี่กูจะดูซัวกูไม่เห็นหนองแล้วมาเนี่ยจนเราเนี่ยบาไซลุดิไซดาบ่ดิก้อกုံเปียบอกล่ะปาปาราซีมีกลูโคสกะมีนักกูตะกอกๆเล่นนี่แล้วจองมีเมนาโอจิบแล้วสกะนี่ปะตะตะตะเปียวนี่แล้วจองตะเนตะเนไตแต่คอฟฟี่เนี่ยแล้วไม่รู้ทมิ้นลุสวยแล้วจองกုံเปียบอกนี่ล่ะเฮ้ยกลูโคสอ่ะมีโปนี่ดิยาตูรู้เปียบอกเค้าเนี่ยปอดเนี่ยช่ำไปแล้วเค้าเนี่ยปฏิญาเลยยาเค้าเนี่ยดิเจดิบ่าเมบ้ามาเช็ดกันๆไปแล้วยิ้มเลยเนี่ยမင်းတို့အိမ်မှာတော့ဓမင်းတွေပါလိုက်စားရဲဆိုဟဲ့မင်းတို့ဓမင်းလက်ဆောင်စားကြရဲဆိုဓမင်းဝဲမှာတော့တောင်းနေတောင်းနေခွန်ကျွေးမတက်ပကံတစ်ချက်ကတော့မမြင်နှစ်ယောက်ဒူစားနေလဲဆိုဟဲ့ကဲလို့ခင်ဗျအပူတွေဖြစ်နေခင်ဗျရှောက်မပြောနဲ့ခင်ဗျစကားအပူတွေမပြောနဲ့ကိုတန်းကိုဦးကြောက်ဝိုင်မကောင်းဘူးကိုဦးနဲ့မနဲ့ဆိုတစ်ချိန်ကျရင်ယူမှာမကျွန်တော်ရိုးသသခင်းတာပါဗျာခင်ဗျလေဗျာငါပြောရရှင်မကကိုဦးကိုစိတ်ဝင်စားဘူးရာသာမင်းကိုစိတ်ဝင်စားอ๋อกูตั้งหมดเลยเค้าเนี่ยปฏิญาณเลยอ่ะกูอ่ะตะวินโดดแล้วเจ้าฉันน่ะลาแม้นี่เออโหดๆกว่านี้ล่ะกูบายยินแล้วสิมึงก็บ้าหมิ่นมวยอ่ะลงยินไว้อ่ะแม้สิแล้วมาตะพดชี้ชินน่ะมึงก็เลยยีจินเลยเนาะกูอสุบปั่วเนี่ยเอาเลยงายีจินเลยดันเนี่ยเนี่ยหลูเนี่ยเนี่ยบลูๆบ้าหมิ่นเนี่ยแกชินว่ะฮะพี่บอกกูตั้งหมดอ่ะมากูบลูบอกไล่เลยไม่ดีฮะกูใส่แค่โยกละเนี่ยမင်းပစိုးမွေးကြတော့ဘောင်းမီပြည့်ပြည့်ဝေးတယ်မင်းတက်ရဆင်ရပြောရပြီးတော့လည်းမင်းကဘောင်းမီနဲ့ထားကြတယ်အဲ့ဒါကြောင့်ဘောင်းမီပြည့်ဝေးတယ်မာလို့ဟေးငါတို့အခုရေလုံးချုပ်ထားတာပဲဟောတဲ့ချုပ်ခံနေတာကောကောဟာဒီမှာကြည့်ပါအောင်ဗျာဟေးတက်တက်ဆန်ဆန်ပြီးတော့ဘာလို့ဒီမှာဟာမောင်နိုင်တူးနဲ့မခင်မမစိတ်ဆက်ကြောင်းလည်းပြီးစီချင်းဆိုပါทีนี้เหรอပေါ်မှာကိုဦးရှိတယ်ကွာဖေဟင်မင်းကတော်နှုတ်လို့နေကောင်လေကွာဒီမှာစိတ်ဆက်ခွင့်ရှိရကြိုတည့်တယ်ငါတို့တွေနည်းနည်းပေါ်တန်ချောင်းလေးပါလို့မခေါက်ဘူးကွာမင်းကတန်ချောင်းခေါက်လို့မရအောင်လှုပ်ထားလို့ဘောကွာစိတ်ဆက်ပွဲနေကြမှာအားလုံးသိပါစေတဲ့ကြိုပြောလို့ရှိရင်ငါ့ကိုလှုပ်ဖြုတ်ပြစ်မယ်လေကွာအဲ့ဒါကြောင့်မလို့ကွာစိတ်မဆိုးပါနဲ့လမ်းရောက်ပေါ်မှာကိုဦးရှိတယ်လား
ဒီမှာစီးဆက်ပေါ်ရှိနေမယ်ကျွန်တော်လုံးဝမတွေ့ရဘူးမအေးကစားလို့ကျွန်တော်လာခဲ့တာပါပြီးတော့စိုက်ထဲကိုမမလာရဲ့နင်းရောက်ရှိပြီးတော့ကျွန်တော်ဗာမြောက်ဖြစ်လဲဆိုအေးကွာဒီထဲမှာမလဲမဟာရှောင်းကဲကော်ဖီတော့မိုးလေးစားလိုက်နော်ဟုတ်မနေ့ကကြာရေချိုးကန်းစားကြိုင်တော့မလေးအဲ့ပတ်သက်ပြီးစင်းတွေကိုဘယ်လိုမျိုးသုံးနေလဲဆိုပြီးရေချိုးကန်းလေးရတယ်နည်းနည်းကျင်းနေတော့ ထက်ချေဦးမှာတခြားဘာဖြစ်စီထက်ချေဦးမှာဆိုကျွန်လာမေးရဟုတ်တယ်ဘောမအောင်မေးရမှာပေါ့ဘယ်လိုဖုန်းဆက်လိုက်ပြီးရောကျွန်တော်ဖုန်းဆက်ပါလေဗျာဒါပေမဲ့မဖုန်းမကန်ဟင်အော်မနေလို့မကောင်းဘူးလားဘာဖြစ်လို့လဲကောင်းကောင်းပါလေလေးရရတယ်အသက်ရှူကြလားဟုတ်ဘာမပြင်နေတာလေးလုံးချင်တာလေးသူ့မှားလိုက်လေရပါလေ ရှင်ကတိကျလာလေးကိုမေးကြတယ်စိတ်ဆက်ပွဲပြီးတော့နောက်ပိုင်းကျတယ်မှာမဆက်လာတယ်မလာတော့ဘာဖြစ်လို့လဲစိတ်မသာကြစလန်လေးကိုမေးမိတာပါအေးကွာမဆက်လာခမတော့ခက်ပါတော့အတန်းဝင်လေဗျာခင်ဗျာစကားရဲ့ပြဿနာ မာတကယ်တော့သူစိတ်ထဲမှာကျွန်တော်ယူသသားပဲနေမှာကျွန်တော်ကတော့အယူထားပြီးတော့အသေးတန်တော့ဖြစ်တယ်ဒီကောင်းလေးဟုတ်မှာပေါ်ဒါမှမဟုတ်စန်းဒီမှာငါတို့အကုန်လုံးငွတ်နေဘူးကဒီနာဖိတ်ထားတယ်အမင်းလိုက်ပါ ကျွန်တော်ဖိတ်တယ်ဆိုတော့လေတော့ရမှာဗျာ။အော်ရသားရောက်နေအောင်ဟုတ်ပါတယ်ခင်ဗျာ။ဘာကိစ္စလဲ။ကျွန်တော်ပတ်စံလေးထုတ်ဆက်ရှိလို့ရုံးဝင်ရင်ဝင်လာ။အဒါဆိုရင်ငေါ့စင်းတင်ပြောချင်းရဲပြောပြောင်း ကိုမိတော့မလားမလို့တော့မပါတော့ရှင်သေးဘူးဟုတ်အဲ့ဒီကပကေးတွေကမတော်ဘူးအဲ့ထုတ်ပေးရအောင်ပြီးတော့တကယ်ရည်တွေလည်းလဲရမယ်အဲ့ဒါတကယ်ရကဟိုကလုတ်ပါတဲ့တကားကိုထည့်ရတယ်ပြီးတော့မီးဆိုင်နေတဲ့နေကပ်ပြီးတော့လဲထည့်ပြီးပတ်စံလုပ်နေတယ်ဆိုတော့အဲ့ဒါထုတ်ပါဘယ်လောက်လို့တော့အားလုံး ကိုယ်တော့စေတော့လည်းမဆက်တဲ့တဲ့ကောင်ကိုကြိုးထုတ်ပါဘာလို့လဲဒီကွာတော့တကယ်ရွေးပြီးဒီဇိုင်းနေတာတော့ရွေးပြီးဝယ်လိမ့်မယ်တူရဲ့ဒါတော့ကကိုယ့်ကိုတတ်ထားလာလို့ရှိရင်သူကကြီးကခံပြန်မနဲ့ဟိုကြိုက်ဥစ္စာဖြောက်တာတဲ့အထုတ်တွေဖြောက်မယ်ဘာဖိုးဆက်ကြည့်တာမလားအေးဟိုတကယ်ဒီဇိုင်းနေတာဘာကောက်ကိုရွေးပြီးဝယ်ပါလား ဟော
好吧，嗯，好。这个月的比赛你做的会没的，喏，阿老妹把衣服给脱掉了。那就给上我脱吧，没错，脱了，哎。今天姑姑啊，都用我云南的哦，三十三码电啊，最美都不要嘞，那免多嘛啦。多嘛我买，丢了赔他多少？妈罗，咱还没不听弄，今天你路来对么讲，变来变慢路，啊，妹妹只讲不要变来吧。好，我不理买。哎，我阿姑表妈讲嘛好，今朝阿得先自家种巴来收银，今朝我都没有听嘛我妈。好不嘞，阿叔姑姑都会表来办没？阿嫂，四十八年阿去沙场表阿妹，阿四十八五，妹阿龙时间比妈妈我弟比个阿叔了。ยาซ่าเราแม่พี่ผู้เชี่ยมยาเลยผู้อะไรยาซ่าแม่หน้าเลยพี่บ้าเช้ามาเลยพี่ที่เราอยากจ่ายเยอะเชียร์เลยมียาเกี่ยนะแต่เด็กจวนเนี่ยปู่ปู่เราเราชีวิตไม่ยาปีตัวเด็กขาดใจเนาะอีเซ่ปีมาจูตัวใจอะไรพับเชื่อเลยมาเลยพี่哎，老妹，要家里阿龙邓九妹妹表来吧嘞，爸嘞，妈，这个苗姐得包了。用哪包？这个用哪包？大妹，姑这个也用嘞。姑姐，好了。妈，我没妈哩，这个，阿婆也没表来不嘞。表来嘞，就是来洗缸洗嘛吧。妈罗哩，估计是嘞吃过，你要那点啥比票价的？估计得吃啊，有的得都做到，但没吹木呗，没有的得都做干了，不老年嘞不老嘛玻璃，妈罗，没吹木呗比起来。妈耶，妈耶，女人的游戏好吗？这单女女的你打起来，打完起来了。对呀，那妹啊，不用担大的，我老老大嘞，多得拉妹呢。原来多来他们那边，他给我听不讲嘞，没有这么点啊啵。都也那么样了，都打交包，路标一说嘛，他给路标一。可怕不嘛嘞？都孤独啊来了，谁当家家么修？用其他的路。他们现在对了闹事的，气魔呢喂！哼，是啊，我们老婆呢，早死了我，大鬼了。这个包啊，手感来酥脆，有一片没有。你都没骂你的，啊，姑都没有多加的没有嘞，高不高？下台你家的，干啥什么没骂的，这样样的，你还谁姑娘？老家娃子，我老家娃子，啊，老家娃子，老家娃子。哎，你干嘛哩呢？龙娃子把我们丢吧，不露，把别人追你啊？哎呀，没人追你，该咋的办呢？俺没有，俺有他了，俺他不俺，咱就咱下回俺不拉。啊？
အဲ့လိုမကြီးမငယ်နဲ့ကလေးကလာရုပ်တွေရတော့ပျော်နေရတယ်လေ။နင်းရဲ့ brain လေးကငါအတည်နေတာ။ကောက်ကောက်ဆက်စလူပါစပယ်ရှင်ရအားပေးလိုက်ဟာဒီနေ့ကတော့ကြားလာမှုကျော်လာပါထီထိုးအောင်လည်းနေရနေတော့ဒါဘာပြောလဲမောင်မောင်ကကြွေးတာကွာဒီကောင်လောလောလဲလဲသူ့ကောင်မလေးရှိရအဖြေရတာလို့ဆိုဥမျိုးပြီးတော့ရှောက်ကြွေးတာဟေးဟုတ်လားဘာသူလဲလဲသူ့အိမ်တော့နှစ်လမ်းကျော်ကောင်မလေးလို့ပြောတာလေကွာဒီကောင်လိုက်နေတာကြားပြီးကွာအခုမှအဆင်ပြေသွားတာမင်းကရုံးကိုတစ်ခါလေးပါလာတာဆိုတော့ဒီကောင်မရှိတဲ့ချိန်နဲ့မင်းလာလို့ချင်းကြွေးထားလိုက်ပါဆိုတော့ငါကကြွေးရငါကတော့ကြိတ်ပြီးပြီကွာမင်းကြိတ်ဖို့ပဲကြာတာဟုတ်ပါပြီကွာဟုတ်ပါပြီဟင်းမင်းမောင်မောင်မောင်အခုဘယ်သွားလဲဘော့စ်နဲ့အပြင်ပါသွားတယ်ကွာမန်နေကိစ္စလို့ပြောတာဟမ်ဘော့စ်အပြင်သွားမင်းကကားလိုက်မောင်းမေးဘူးလားငါ့ကိုနေခဲ့တဲ့မလိုက်ခဲ့တဲ့သူကသူမောင်းသွားမယ်တဲ့နေခဲ့ဆိုတော့ကောင်းတာပေါ့ကွာငါလွတ်လပ်နေရတာပေါ့သူနဲ့လိုက်သွားအာယုံအရန်နောက်တာကွာဟောနေနေနေခုနမင်းပြောတဲ့မှာမန်နေကိစ္စလို့ပါသွားဟုတ်တယ်အေးဟုတ်တယ်လေဘာဖြစ်လဲဟိုအေးအဲ့မန်လေးမှာကိုဦးကစောင်းလက်စာအင်းတကူကိုကြားပြက်ပြီးဝင်လိုက်တယ်ဆိုအဲ့ဒါဟုတ်လားဟုတ်တယ်အခုသွားရတယ်အဲ့ဒီကိစ္စပဲကွာမောင်မောင်လည်းပိတ်လိမ့်နေရပါပဲကွာကောင်မလေးနဲ့အဆင်ပြေပြီးတော့ချစ်လို့မောလဲလို့မောဖြစ်နေတဲ့အချိန်ကွာမိုင်လေးကတော့ဝေးတယ်မန်လေးကကွာဘယ်နှလားမှမသိသွားမှာဆိုတော့ဒီကောင်လေးစိတ်ညစ်တာပေါ့ကွာမောင်မောင်ကိုမန်လေးလို့ပေါ်ရွေးလိုက်မလားဟုတ်တယ်ကွာမနေ့ကရွေးလိုက်တာကွာလုံးလုံးစရာလည်းသူပဲအားနေရတယ်ကွာဟိုမှာလည်းနေဆိုင်ညဆိုင်နဲ့အပြိလုံးအောင်ပါတော်တော်ပြင်မှန်းပါတလောက်ကိုနှစ်ခေါက်လောက်ဒီပြန်လာဦးတော့လွယ်တာမဟုတ်ဘူးကွာဒီကောင်လည်းဘယ်သွားခြင်းလဲကွာရီးစားရတာမှာနှစ်ရက်နဲ့တစ်ပိုင်းရှိလို့ကြာဦးကွာဟေးမမောမသွားခြင်းတာတေးချာလားအာတေးချာတာပေါ့ကွာဒီကောင်ဒီလောက်ချူတန်ပေါင်းကြီးနေတာဘော့စ်ကမပြောလို့မျက်နှာကြီးပြက်တာငါသိတာမဟုတ်ကွာမင်းအဲ့ဒါဆိုโอเคဝိုင်းပါဟမ်အာမန်လေးစိုက်ကိုသွားဖို့အတွက်ကိုဦးပြောကြည့်မယ်ကွာဟေးဘော့စ်ကခွင့်ပြုတယ်ဆိုရင်တော့မင်းရဲ့ဟိုဂလူးကိုကြီးကခွင့်ပြုပါမလားကွာနောက်ပြီးမင်းနဲ့အဲ့ဒီအိမ်ကိုအပီးအထိဆောက်ပြီးရမှာသို့ဟာငါငါဘယ်လိုပဲပြောခဲ့ပြောခဲ့ကွာဒီနေ့ဒီစိတ်နောက်နေ့နောက်စိတ်ကွာဟာကောင်းတာပေါ့ကွာအဲ့ဒါဆိုမင်းစိတ်ကမြောင်လဲကြောင်စိတ်ကွာဟုတ်တယ်ငါစိတ်ကမြောင်လဲကြောင်စိတ်အေးရဘာပဲဖြစ်ဖြစ်မန်လေးစိတ်ကိုရောက်တဲ့ငါကိုဦးတော့တောင်းကြည့်ရအောင်အေးတောင်းကြည့်ဆက်ကြိုးစောမင်းလေကောက်အောင်သေးချာကြည့်လည်းမဆိုင်ဘူးမောင်းလို့မကောင်းထုံရင်းဖြစ်တယ်အာရှေးဝါချုပ်သွားအောင်ဟုတ်သေးချာလည်းမကြည့်ဘူးကွာတိတ်ခုံကလည်းပုံနေနဲ့ဘေးမှာလည်းရှို့နေကြည့်ပဲဟုတ်တော့ကိုဟမ်ကျွန်တော်ကိုမန်လေးဆက်ကိစ္စလည်းမေးကြည့်ရအောင်အေးမေးလေဘာကိစ္စလဲမန်လေးမှာကိုအင်းတကူကြားဖြတ်ဝင်လိုက်တယ်ဆိုတာဟုတ်လားအေးဟုတ်တယ်ဘာဖြစ်လဲဖိုင်မောင်းခုပဲဟုတ်ပါဘူးကိုအခုမန်လေးဆက်ဘက်ကိုကိုပို့တယ်ဘာဖြစ်ရွေးထားလဲဘာမမောင်းယူထားတယ်ဒီကောင်တယောက်ပဲစိုက်မရှိဘူးအားနေရလေပါဒီကောင်ကမျက်လာယူရှုပ်မယ်အခုမှရီစားပူပူနည်းနည်းရထားဆိုပါတော်တော်ကွာကြလေဟုတ်တယ်ကူပဲအဲ့ဒါဆိုကျွန်တော်မန်လေးဆိုက်ကိုကျွန်တော်ပေးပါလာရဟဲ့မင်းကိုဟုတ်တယ်ကျွန်တော်စိတ်ဝင်စားလို့ပါကူလေတော့ကဲနာတော်တော်ကြက်တယ်ကွာမင်းကိုမန်လေးဆိုက်တွေ့ရင်မမောမတို့အိမ်လို့အောင်ပါ။အေးမင်းဘယ်လိုလို့မမောဘယ်လိုလို့ငါတို့ကတော့ပြဿနာမရှိဘူး။မင်းတို့ချင်းပြည်လေလို့လုပ်ကြတာငါတို့ကောင်းတာပေါ့။ဒါပဲကွာ။လောကအိမ်မှာသူ့စိတ်နဲ့တယောက်တည်းအဆင်မပြေဖြစ်နေတာမှပဲ။မှပြောရဆိုတာတော်ကြက်တယ်ကွာ။ဟာကိုယ်ကလည်းမကြက်ပါဘူးဗျာ။ဒီကိစ္စလေးတော့လွယ်လွယ်လေးပါ။ဟောမင်းကတော်တော်ပိုင်းတယ်ဟုတ်လား။ဟုတ်ကူအဲ့ဒီဘောမျိုးနဲ့ပြောမှမဟုတ်ဘူးကျွန်တော်အဲ့ဆိုဘာသဘောလဲပြောပါဦးဟောကူရေမိမဆိုတဲ့အမျိုးကအရာခက်သေးသွားပြီးတိုင်မင်းလို့ကောင်းတာမဟုတ်ဘူးကိုကတိုင်မင်းတော့သူကခွင်တောင်းတယ်လို့ထင်ပြီးတော့ကိုကဩစာလာပြီးတဲ့ပြန်တော့ကိုကအလုပ်တစ်ခုလုပ်တော့မယ်ဆိုရင်မောက်ကိုသွားပြီးတော့တိုင်မင်းရတယ်ချိုပြောတယ်လုပ်တော့ဘူးဒီတကဘာမှမပြောနဲ့လုပ်ကြည့်လိုက်ပြီးတော့မှဘာတောက်လို့မရဘူးကိုကြီးမင်းကကြောက်တုံးနေတော့မဟုတ်ပါဘူးနော်ဟာကိုကလည်းမဟုတ်ပါဘူးဗျာကိုကိုမန်လေးဆိုင်ကိုကျွန်တော်လွတ်ဖို့တဆန္ဒရှိခဲ့မယ်ဆိုရင်အခုကိစ္စကိုကိုယ်လည်းပြန်မပြောနဲ့ကျွန်တော်လည်းမအောင်ပြန်မပြောဘူးလေကျွန်တော်သွားပြီးတော့မှမမေးလာခဲ့မယ်ဆိုမှဖွင့်ပြောလိုက်လေရာသာမန်လေးမှာအင်းတကူစောက်ဖို့တွေအေးတကြီးထွက်သွားလိုက်လို့ပြောလိုက်ပြီဟုတ်တယ်ဟုတ်တယ်ဘာလို့လဲလဲကိုမိုင်းကိုတောင်းယူထားတဲ့လူတယောက်ကိုဘာဖြစ်လို့မအောင်အသိမပေးကိုပြောင်းရတာလဲရာသာရောဘာဖြစ်လို့မန်လေးကိုရုပ်ရည်ကြီးထွက်သွားတာလဲဘာသဘောလဲဘာ၄လဲဟို
ยาโซกูรู้ทางหมดฟูกูรู้ทางมองๆรู้ทางอ่ะยาซันเนี่ยมองแล้วเดี๋ยวหนีไปแล้วถั่วตัวล่ะเปียไม่ยอมอธิบายเลยไม่ใช่กูเมาอ่ำมั่นใต้เปียวป่ะถ้าแม่มาเอถ้าแม่สวยสักลงกูไม่ต้องเนาะอะคู่มาเองกูตาวินอยู่ท้าได้ดูเปียวเนี่ยเกษากูเมาเปียวเต็นเลยโหลเทียนล่ะฮะไม่เปียวเต็นมูล่ะ อากูโกงเลิกได้ป่ะยันเลิกซะไปไหนน่ะเว้ยบ่แม่ผิดอยู่เลยมาเอ้บ่มองแล้วกูรู้กวนใส่เสียบ้าเองกูสอบไปไหนน่ะเว้ยอะบ่ผิดหรอกเลยกูยอมไม่ชะมาดูอะกูโกงเลิกได้เลยมาบ่แล้วตึกขาจ๋าสิเลยกูเลิกขึ้นอย่างนี้เลิกเลิกย่าเลยสุดเลยตะบ้อล่ะเปียวบ่าตะบ้อเลยบ่รู้ดรอรอดาจีเนี่ยแหละอะกูรู้ดรอดาจีอ่ะมาปูไปตึกขาจ๋าเลยมาตึกขาไม่จ๋าหรอกกูเว้ยตึกขาจ๋ากูกูเลยเดี๋ยวกูลงแน่ล่ะเปียวซะ
တော်ပြီတော်ပြီစကားဆက်မပြောချင်တော့ဆက်ပြောရင်မစကားတော့အမကြီးပါလာတော့ပဲဘာလဲကိုကြီးမပြောတဲ့စကားလုံးတွေကအမှန်နေပြီဆိုတော့ကိုနာသွားတာလားမအမှန်တိုင်းပြောရာဆောက်မန္တလေးကိုလွှတ်လိုက်တယ်ကိုကြီးရဲ့ရည်ရွယ်ချက်ကပါလေဒီဘက်မှာကိုမန္တလေးကိုလွှတ်တာမောင်မောင်ကိုလွှတ်တာရာဆောက်ကိုလွှတ်တာပေါ့အကိစ္စရှင်းပြီသားမောင်မောင်ကလည်းမန္တလေးကိုသွားချင်ရာသာလည်းဒီမှာမလို့ချင်အော်သူတို့ကြီးညှိပြီးတော့ရာသာမန္တလေးကိုထွက်သွားတယ်အဲရှင်းနေတာပဲကိုကတော့ကိုလေးပြန်ပို့တတ်တယ်ရာစားဒီမှာမလုပ်ချင်ဘူးလို့ပြောတာဒါဆိုရင်ရာစားကိုကိုဦးမလွတ်တာသိကြတယ်ပေါ့မဟုတ်ဘူးကိုလွတ်တာမမောလွတ်တာရာစားကိုလွတ်တာမဟုတ်သူကဘယ်လောက်ကြာမှာလဲအင်းတစ်ခုစောက်တာဆိုအနည်းဆုံး၄-၆လောက်တော့ကြာမှာပေါ့ပြဿနာရှင်းရင်လည်းဆိုတော့မန်းလေးတာလိုက်သွားပြီတော့အဲ့လောက်ကြီးလည်းမလိုပါဘူးမမကျေနပ်တာမရင်ကိုတာဝန်ယူပြီးတော့ဟိုလူဝင်လိုက်ဒီလူထွက်လိုက်နေအဲ့လိုလွယ်လေးတကူပြောင်းလဲနေတာကိုမမကျေနပ်တာအားကြောင့်ကိုကိုလာပြောတာစီးမရှိကမ်းမရှိကဲပါမရဲ့အားလုံးအတွက်ကိုတောင်းပါနဲ့နော်တောင်းပါနဲ့ကျေနပ်တော့နော်ကိုတောင်းမှမလိုပါဘူးတကယ်ဆိုရင်ရာစာကသူ့ကိုမတာဝန်ပေးထားတာပဲသူသွားမယ်ဆိုရင်မကိုတော့ကြိုပြောတဲ့တယ်အတိပေးတဲ့တယ်အခုတော့မပြောမစုံနဲ့ဒီလိုလုပ်သွားတာဘာသဘောလဲဆိုတာမစဉ်းစားလို့တော့မရဘူးသူဘာလို့အဲ့လိုလုပ်ရလဲ boss ကမောင်းမနိုင်သူဘာလို့မနိုင်သူတလုံးရလေးဟာဟဲ့ဘာလို့ရှောက်ပြောနေရလဲကွာ boss ကစောစောကလာရန်တွေ့သွားတဲ့မောင်းမနိုင်ဘူးဒါကိုပြောတာကွာဟုတ်တယ်နော်ရပြီကရင်တော့တို့တတိယမောင်းမောင်းရောင်းကြီးရမှာမဟုတ်ဒါပေမဲ့စဉ်းစားကြရတကူကမအရာသာမအရာသာဖြစ်နေရဟုတ်ကဲ့ဘေးရှိပါမောင်းဦးလားအတ္တီပါအော်ဟုတ်ကဲ့ပြောပါတီအတ္တီကိုကူညီပါအောင်ကွယ်မဘာဖြစ်လို့လဲမဘာမှမဖြစ်ပါဘူးမန္တလေးကဖုံးတာလို့ဟိုအတ္တိမြင်းမလေးကားတိုက်ခံရလို့ဗျာအတ္တိတော့မန္တလေးသွားဖို့ဟိုကားလေးတစ်စီးလောက်စီစဉ်ပေးပါလားကွယ်ဟိုသမီးရဲ့ကားကလည်းဝက်ရှော့ပို့ထားရတယ်ဟိုသူဝနာပါကလည်းခကြီးထွက်နေလို့ဩရောက်ရတယ်ကျွန်တော်စီစဉ်ပေးပါမယ်အတ္တိမှာမြင်းမလေးဆိုလို့ဒီတရားအောင်ထဲပါလာတာကျန်တာကတော့အလုံးယောက်ျားလေးကြီးကြီးပဲအဲ့ဒီမြင်းမလေးကအတ္တိအသေးဆွဲလေးမို့လို့လေစိုးရင်လို့ပါကွယ်ဟုတ်ကဲ့အဲ့ဒီရပါလေကျွန်တော်စီစဉ်ပေးပါမယ်။ဟိုတောင်းတဲ့ဆိုဖြစ်မလား။ရပါလေကွယ်အတ္တီကအခုသွားကျင်တာ။ဟုတ်ကဲ့ရပါလေ။ဟိုမောင်းပြောင်းပြီလား။အော်ရပါပြီကွယ်ဟိုသူပစ္စည်းတွေလေတိတ်နေတယ်မင်းကားနိုင်အစင်းနဲ့သွားမှု။ဟုတ်ကဲ့ဒီကျွန်တော်အခုပဲဒရိုက်ဘာနဲ့ကားကိုလွှတ်လိုက်ပါမယ်။အေးကွယ်ကျေးဇူးပါပဲသွားရဲကျေးဇူးပါပဲနော်။ဟုတ်ရပါလေ။အမေကားလာပြီ။အဲ့ဒီမနေ့ကတော့သားစင်ပြီပါ။ကြားဘာများလိုရသေးလဲပြောပါ။မလို့အပ်ပါဘူးမမေ။မမေရောက်လို့ရှိရင်ခလေးချီပြီးပုံဆက်အောင်။စိတ်ချစမ်းနော်။ဘာလဲ။အဲ့ဒီဘာမှစိတ်မပူနဲ့နော်။ကိုအကောင်းဆုံးပြောင်းလုပ်ထားပေးမယ်။ဟိုစိတ်ကူးတဲ့မှာပြင်ကျင်တာတွေလှုပ်ရှင်တာတွေရှိနေပုံဆက်ပြောလိုက်။ကျေးဇူးပါ။ตามิตัวอ่ะเดี๋ยวก้าวซีบอ๋อๆแล้วก็ก้าวคุณใส่บ้างเนาะนานๆพูดอะไรบ้างจ้ะล่ะโอเคโตเต็มๆๆครับครับอ้าวคุณใส่ได้บ้างโอเค
ငါမြည်သေးကြော်လေးလေးကားတိုက်ခါရဲဆိုတော့လေရင်းနေတုံပြီးဘလို့ဖြစ်သွားမှန်းတော့ချက်ချင်းကိုလာမဲ့ဖြစ်သွားတော့တာလေတရားစီပွန်းသွားတာပါမသိစေတဲ့ဒီပတ်ဒီစီယုံမဲ့ချုပ်တောင်ချုပ်လိုက်ရအောင်ဟိုအနာချက်လို့အနဖေးကွာသွားရင်တော့ဒဏ်ရာထင်မှာမဟုတ်ဘူးအမဖုန်းဆက်တော့လေအမေကပြွတ်ပြွတ်ထက်နဲ့တော်လန့်သွားတာအမေလည်းတော့ကျွန်တော်တို့ရောပြီးလန့်သွားသေးတယ်တော်တော်များဖြစ်သွားသလားဟိုကားတိုက်ပြီးကစားတော့ကသူကတတိလက်သွားတာလေเออเสียอยู่ออกมาตริปเปลี่ยนยาง่าร้องก๋องนี่บายฉิดล่ะสิซู้ยิกนี่ล่ะนายไลน์ด้วยมาเว้ยซีนออกเปลี่ยนซินล่ะแกยาได้เฮ้บลูว่านี่บลูผิดพี่ไตตันเนี่ยอเมยม้าอีอ่ะ42ล้านก๋องเด็กอ่ะอิญีซันอิญีตั้วแต่อะเราตัวอ่ะฉีพี่รอไล่ตั้วเลยเลยอ่ะมาเล็ดแท้อ่ะบูบ้องอ่ะล้านอ๋องปยုတ်จาล่ะไล่เตยเลยเลยไอ้มาเนี่ยแม้ก้าอะฉิงปิ๊บๆเนี่ยวนลาตะหยอกก็วนเกลุตอดีดาวอ๋ออมลีเฮ้งามี้โหเกเรตังเหลีพุ่งจี้โหลตัดฉีบาสิให้เกเรหลูออกมาผิดตั้วดิชิลากว่าจันยาปีนแน่ลูกก็ပြောล่ะเว้ยปีนแน่ဆိုတော့โจ้เหมียวตัวอ่ะอะน่ะတော့ไม่ติดอูซี้ออกมาတော့ดำมันย้ายจ๋าเลยดำมันพี่อ่ะไม่ย้ายเลยอืมน้องตัวดิย้ายหมดปูเด้ยางงงว้าเด้เอ้เด้เด้เอ้เด้เอ้เด้ဆိုရင်อาไปอ่ะมาบ่อะไม่รู้ตั้วไม่ย้ายเออโหตะมี้โหละตั้วไม่ไม่รู้เว้ยเมพี่ลิอ่ะสิเอางาแล่ไล่เมลิเดี๋ยวลิเมียละทีนี้มายกเปียวซาวไปดอกเปิ่นมั้นนี่ล่ะน้องมาเอซี้ตั้วไม่บ่าโกมี้ลิโหอัตแกเด้ลูกเว้ยตั้วไม่อ่ะมาป้อญีเปิ่มมาเนี่ยงาเนาะไล่ตั้วมั้ยแกตะมี่ตั้วจ่ายอ่ะอะคู่ตั้วหลุไม่อยากได้อูเมเมยก้าอ่ะเหมี่ยวเปียงปิซี้ตั้วปู่นี่อ๋อก้าเปลี่ยนลามาตั้วหลุอยากมามาโกกูทางมาดิมาอินทุกข์ซาโอเคเดี๋ยวบอกเลยโหดีเนี่ยเนี่ยส่วนยังนี่ล่ะเว้ยล่ะ40ล้านเนี่ย82ล้านดอกมั้ยโหพวกกล้าโหสั่งแกวัชช่อเนเน่จ่อตาอยากวีตรุละอาจีนมั้ยดีล่ะเตยดันนี่ซอกมีรีหญิอุ้มมีดิฉะเนอะแกมะรองล้างจုံลุဝင်ทွားไล่ดีเดกูอู้ก็တော့ไม่อยากดีอู้เดอินจิเนียร์ตะหยอกเนี่ยตุ่ยเฮ้ตะมี้ก็บาริเนี่ยเปล่านี่จ๋าล่ะกูซอกแต่อินจองเปล่าดาบาตุ่ยเองอ่ะดาสรยังไอ้เนี่ยใต้มาไม่เว้ยเบอืมเมยอะเมยอู้มาล่ะจำมาล่ะญีนี่บ้ามาไม่ผิดปูสรยังเนาะอเมยอ่ะเปลี่ยนมาป้อตอจาญีญะมาล่ะตุ๊ปี้နေတဲ့အိမ်ကိုမဆောင်ရကားလားဆိုပြီးတော့အမေကိုជីတိုက်နေဦးမေတိုက်ပါဦးမေရဲ့ဇာတိမိပါအမေရောက်တုံးရောက်ခိုက်နေပါ3 5ရက်တစ်ပတ်တစ်လအမစီတော်ခင်မမတို့ဒီတစ်ခါပဲအမေဆန္ဒကိုပြည့်ဘူးတယ်အမေနားယူလို့ရအောင်ပြောတာပါသဘောအမေသဘောကဲအခုမန္တလေးကိုရောက်တုံးနေတို့ရင်ပဲခဏသွားလိုက်ဦးမေဟိုသူတို့ရင်မှာပဲထမင်းစားလိုက်တော့မေနော်เออซุปเปอร์คาร์တော့ရှိတယ်စီးလို့တိတ်မကောင်း125ကနေကိုဖြည့်ပြုံစီးသွားတယ်ဟာကိစ္စမျိုးစိတ်မမွေးတာလမ်းမဲ့လျှောက်သွားလိုက်တော့ပဲအချင်းပြန်မစားအောင်နော်အေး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 ဟယ်လိုအမေရှိပါခင်ဗျာဟုတ်ကဲ့ဟိုအဲ့ဒီမှာလုံးလုံးနေတဲ့ဟိုအင်ဂျင်နီယာဟိုကိုရစာနဲ့ပြောချင်လို့မရှိဘူးခင်ဗျာဘယ်ညာသွားလဲမသိဘူးမတည်ဘူးခင်ဗျညနေဆိုရင်တော့စိုက်တော့သူဝင်လာတတ်တယ်ဗျာဩအဲ့ဆိုရင်လေဟိုတခုလောက်ပြောပြပါရှင်ကျမသူ့မိတ်ဆွေပါဟိုရန်ကုန်ကခင်မမဟိုမန္တလေးကိုရောက်နေလို့သူ့စီဖုန်ဆက်တယ်လို့ပြောပြပါနော်အဲ့ဒါကျမဖုန်းကိုပြန်ဆက်ပေးပါလို့ဖုန်းနံပါတ်သူသိပါဟုတ်ကဲ့ဟုတ်ကဲ့ပြန်လာရင်လို့ရှိရင်တော့ကျွန်တော်ပြောပြပါမယ်ခင်ဗျာကျေးဇူးပါရှင်မာရီရောမာရီမထားလဲစာတော့ဒီကမာရီဒီကဘုတ်ချင်တယ်ခက်ပြည့်စစ်တမီးလေးမပြီးသေးဘူးလားဘယ်လိုကြောင့်လို့လဲဖျားကြီးသေးပါလေဥစ္စာတော့မလို့ကျွန်တော်လည်းကြာလာကြအောင်တော့
long time. Okay. Tapi ye, mau la deh. Eh leh piao pi yu la deh bau. Dah berdua yau dah ni. Mana yau yau ni Andy? Ye ni Andy bikin apa jam? Lagi sana tua lah. Oh, ini cukup di leh mesti bala. Di mana yo? Yang mana Andy? Jono hotel mana mah? Kau yu bibi. Mana gue, payah kau kah lagi jadi aje, betul mana si ramu, cuma tengah ni jalan ni. Ujung orang tengah ni tu ya, luar lu, biar tua lah, luar macam sendiri orang ayam ada lagi dah. Oh, lukan ni sendiri lah. Biar ni biar. Oh, dah ni mana ni mami, insurali, betul nak beli ni yang gua beli. Eh, lu ni rumah apa? Ayah kita tu lecuk nak buat telai dah. Oh, tuin, ini tahu lepa, mana ni ada pule. Cheese apa? Kunci apa? Pemain lah tu lu. Alu di dalam niari lah. Niari mah ye. Alu kisah, lumi kisah ini mahau mahau mah ya. Kau mah tu beri niari sini apa? Tuh kue bikai bo. Tuh le kue bikai mana? Tuh kisah ini jadi kau dah sombong apa cerita kisah itu? Kau dah luar apa? Untuknya kena ikhlas tu malah. Tuh kau ini nanti kena lagi mana? Oh tidak ada mana. Tapi ni apa pun masih bau. Tapi tu, when kita lagi dia kalau teroti dua hari biasa. Oh, mana dia jauh ni kan, lawu hari, lugu sari apa, macam ni kan, di ni mana lagi sama. Kau apa mandi di dalam lugu sari telah di depo. Di mana kau ye depe yasa sih ni apa? Tu macam mana? Yasa yang ubi apa bi? Hala. Oh, tapi bau, mak tu mandi mak bersih ni dia lu cint dia. Cia lah, mak mandi apa dia jalan ni, jauh lah bijang aku biar bido alam tu, no. Tapi bau. Ah, kita om lah. Oh. Tapi cakap ni ipa ni ni, ni lu ni bawa nak beli, tapi nak nak. Apa sih? Macam apa? Kau, aku masih yang ini sekarang beli ni. Yang saya yang mesti beli dia beli sah. Patut ada ni. Anak orang cina mesti beli ni. Tuh, kan yang mah beli ni asal ni. Cina tiada. Yang saya cina orang dia, show lama mesti beli. Nalai cina beli sah. Siapa silo yang beli ni? Yang lain, sini anak orang kau doa ni. Mereka doa ni sebenarnya siapa silo yang. Yang umi jami nalu yai bo, malai saya dulu mampu ne, mama yang wan ini tuh kahat dah lale. Adi ne meja lili lema ngasih ni thale, cuaca minu lizi lembu bilai. Siapa le kau ye, cecut demar eh, oh, tak cik lewa pihak kong tuan ye, thone thone pihak ni mana? Macam pihak lewa, jangan orang le abu bishau mo, oh, abu wan naji bulu lulu le. Ada apa le? Kau cecut demar. Yang umi jami betul lah, tu naib lembu. Mereka ngah cuka sahku abdi bika ya, no. Kau tapi orang jitu dia macam ni ya. ไม่ใช่เราเพียงแม่เขียนบิวสู้ดีไหมใจแทนทำไมบิวไม่เพียงว่าอู้ไม่ว่าสู้จะเปลี่ยนวิธีเราจีเลยมาสู้มาเนี่ยลูกอู้ไม่หลังชาวนาอยู่อู้ซะเขาเดียวเราอู้ใจเราเนี่ยตอนนี้เราหูดอกหูน้าจีเราตอนนี้อู้ยังเราอู้รู้อยู่ซาเลยจีรู้จีรู้จีรู้ ยาวเลยว้าเมงเงาจิ้วเต็มเลยจิ้วสั่งเช่นนี้สูงเมงเงาคุยไปว่างั้นที่เขากูยืนรู้ได้เช่นนั้นเมงเงาเปลี่ยนกูยืนไปไหนมาสิกูเชื่อไม่จริงหรอกกูรู้ได้เช่นนั้นตัวเอง
်အင်းကတော့အားလုံးပြီးသွားပြီပစ္စည်းတွေလည်းနေရာချလာပြီဘာများလို့သေးတယ်ဘာများပြစ်စင်နေသေးတယ်သိသိတော့တမီးပါလို့တင်နေတယ်ပြောလိုက်တယ်ကျန်တာရေရောတအိမ်လုံးကကြောင်းမြန်ပြန်ဟန်ပြရမှဖြစ်စိတ်တိုင်းကြစရာလေးကြီးလေးဒေနီယာကြီးကြီးကိုဝေမသေးချာပြောပါလေဒီအိမ်အဝကထွေပြားတွေကပ်ပါလေဆိုတော့ဘယ်လိုထွေပြားကြီးဖြစ်နေလားပြီးတော့တကားပါကြည့်ပါဦးတကားပါလက်ရာညံ့လိုက်တာကိုဘေးကလက်ကမအပေါ်စားကိုခေါ်ပြီးတော့လှုပ်ထားတာဟင်းဘာလို့ဖြစ်ပူနေတာလဲဟောဘာလို့ပြောမှလဲမေးဟုတ်တာကိုပြောတာလေမင်းကြည့်လိုက်ဒီအိမ်မှာအိတ်တကားပေါ်မရကြီးလို့ကောင်းလားတော့ရုပ်ဆိုးနေရနောက်ခုရှိသေးတယ်မီးဖို့ကြောင့်ဒီမီးဖို့ကြောင့်လည်းခမင်းစားကကန့်ထားတဲ့ slide လို့ကိုယ်စရကျန်အခုကြည့်လိုက်အဲ့ slide လို့တသားပါမလားဘယ်လိုကြည့်လို့ကောင်းပါလဲအနည်းဆုံးတော့အလူမီနီယံပေါင်းနဲ့ပါတော့ကောင်းပါတော့အဲ့တော့လေအမောက်ကိုကျွန်တော်မေးပါတယ် slide တကားနဲ့ကျွန်တော်ကဘယ်ရသုံးလဲဆိုတော့အမကျွန်တော်အဖြေရေးရမပြီးတော့ကျွန်တော်လည်းအစင်သစ်တွေ့တဲ့ကောင်တက်လိုက်တာလေပြီးတော့အဲ့ဒီတကားကလည်းရာစာလို့တော့အဲ့နာမဖြစ်ပဲပြောနေအထိတ်တယ်လို့ကိုရှိတာဘလို့ပဲဖြစ်ဒီကိစ္စကိုကိုအထာကိုကတောင်းမရှိကိုရှိဒီကားကြီးကကြည့်လို့မကောင်းတဲ့ဥစ္စာအဲ့ဒါဒီထိုင်ကြည့်နေရမှာတော့လုံးဒီယာယူအဲ့တော့မပါလို့ရှင်းတာအလူမီနီယံစလိုက်နဲ့လဲရှင်းတာဟုတ်ဆရာအလူမီနီယံစလိုက်နဲ့ပြန်လဲတဲ့အခါမှာဘောင်းနေအစ်စ်ပြန်ခွေရမှာပေါ့ပြီးတော့အင်္ဂလိပ်တွေထိကုန်မှာပေါ့ဆရာရဲ့ဟမ်ဒါဆိုရင်လုံးလို့မရတော့ဘူးဆိုတဲ့သဘောလားရှားတော့ရပါမယ်ရတယ်ဆိုရင်လုံးလိုက်ပေါ့အလုပ်လုပ်ရတာလက်ဝင်တာနဲ့မလုပ်ချင်တာသိသားပဲကဲမုံမုံရဲ့မဆိတ်တဲ့ကြတုတ်ပေးလိုက်ပါကဲမဘာများစိတ်တိုင်းမကြရှိသေးတယ်ပြောပါဦးရှိသေးတယ်ဟမ်ရေချိုးကန်ရေချိုးတဲ့နေရာနဲ့ဘေးစင်အရန်ကန်နေတယ်ကိုကိုဦးစားကြည့်ရေချိုးတဲ့ကဘေးစင်တော့တက်ပြီးချိုးရတော့ဖြစ်နေအရန်ညံ့တာပဲဒါတော့မကျွန်တော်တသက်နဲ့ရစ်နေလို့ဖြစ်နေကျွန်တော်လည်းအတန့်နေတော့အကောင်းဆုံးဖြစ်အောင်လုပ်ပေးထားပဲအခုကမဘလုံးမစိတ်တိုင်းမကြောက်ဆိုကျွန်တော်လည်းဘာမှမတတ်နိုင်ဘူးကွာမတတ်နိုင်ဘူးဟုတ်လားဟွအခုတော့ဒီစကားမျိုးပြောပြီပေါ့ဒီမှာကုံမအောင်အဲ့ဒီလိုလေတံမျိုးနဲ့ဘတော့မှမပြောပါနဲ့အစကတည်းကမအတခြား construction ကိုအပ်ပါမယ်လို့ပြောခဲ့တာပဲကိုဦးကသာကိုဦးအတင်းကိုဇွတ်အတင်းဝင်လုပ်ပေးခဲ့တာမဟုတ်ဘူးလားအခုတော့မှမတတ်နိုင်ဘူးဆိုတဲ့စကားကိုလက်လွတ်စပဲမပြောပါနဲ့ကိုဦးရေမကြိုက်ဘူးမကျွန်တော်စိတ်နာဘယ်လောက်ထားတာကျွန်တော်စိတ်တော့လုံးဝအကောင်းမထင်ဘူးကျွန်တော်ထားတဲ့စင်နာရိုးသားသားစင်နာပါကျွန်တော်ကွန်ဆိုက်ရှင်ကဝင်လုပ်တယ်ဆိုရလေကုညင်ုံတက်တက်ပါမသိထားဘူးကအဲ့ဒီအတွက်ကိုဘာခွင့်ရေးမှဝင်ယူမှာမဟုတ်ဘူးဆိုတာပါပဲဒုက္ခပါပဲမောင်ကတော့အားနာစရာဖြစ်နေပါပြီဒီမှာညီကငါတောင်စိတ်မရှည်ကျင်တော့ဘူးညီကြည့်လူလားလုံနေညီကဘလို့ကစိတ်ရှည်မှာလဲအမေပြောပြတဲ့စကားမေ့သွားပြီလားမကစိတ်ရှည်ဖို့မလို့ဆိုမကပဲဝိုင်းပြီးစိတ်ရှည်ကြရမှာဆိုမကတော့မမကြိုက်တာတွေ့ပြောရမှာပဲမစက်ပိတ်ပြီးတော့ညင်ခံမနေနိုင်ပါဘူးဟုတ်ပါလေအန်တီစိတ်ရှိတဲ့လူကတော့ပူပြီးရှိပါလိမ့်မယ်ဒါပေမဲ့သူကိုယ်တိုင်ကပဲကိုယ့်ရဲ့ပူပြီးစိတ်ရှိတာလားမကိုယ်တိုင်ကပဲသူ့ဘုံမှာချိန်납ပြီးသားမလို့သူဘာပဲလို့လို့ကြီးမများတာလားဆိုတာတော့မကိုယ်တိုင်အသိဆုံးဖြစ်ပါလိမ့်မယ်ကိုယ်သဘောပေါက်ပါရဲ့ကိုမမဟုတ်ဘူးတရားမီးစင်းပြီးလာဆောက်ပေးနေလေမစိတ်တိုင်းကြမှာမဟုတ်ဘူးသူဆိုရင်တော့မဘာပဲလုပ်လို့သဘောကျမှာတော့သိကြတယ်ရှေ့ဆက်ပြီးမျောလင်းလဲအလကားဖြစ်မဲ့တူတော့ကျွန်တော်နောက်ဆုတ်နေလိုက်ပါမယ်အန်တီကလည်းအားနာပါတယ်ပြောမှလည်းမျက်နှာပူပါတယ်မောက်ကိုကျွန်တော်နောက်ထပ်မမျောလင်းတော့ဘူးစိတ်ဆက်ကြောင်းလာတာကိုလည်းကျွန်တော်ဘက်ကလူသိချင်ရဖျက်သိမ်းပေးပါမယ်အဲ့ဒါဆိုတော့မကြည့်နိုင်မယ်လို့ထင်ပါတယ်ခွေးပေါ့
แกนี่เลยบาซ่ามาเลยซ่าแล้วบาวกูก็ไอ้เจ้าลงมาซะไอ้ลงมาไงเนี่ยว่าซ่าอ๋อไอ้กูก้าวมาเนี่ยป้องสีซ่าแล้วอ่ะอ๋อไอ้เนี่ยไปเก็บไว้ไอ้ก็มาเนี่ยไอ้ก็มาเนาะแกว่าไอ้เด็กนี่เลยจ้องมาไล่ปุ๊บมั้ยกูก็พุ่งนี่มาตรงไหนตะเกไล่ปุ๊บมั้ยเนาะกูป้าอ๋อมันเลยปุ๊บมาบ่มีเลยเยนี่ตั้วเนี่ยปุ๊บมาบ่แกเนี่ยชุบมาอืมมิมิโหไอ้ย่าเราไอ้เนี่ยจะช้าสิဖြစ်သွားเนาะ အဲ့ဒါညဉ့်မှာရအစွမ်းပေါ့ဒါနဲ့ဟိုအိမ်တက်မှာဟောဘာတွေကျိုးစီစဉ်ထားကြလဲညဉ့်မှာဂျီတူခင်မမအိုပဲမေနော်မမေတို့စီစဉ်တာဆိုသူကကတ်မှာတိုက်နေဦးမှာအဲ့တော့ညီမကြီးတိုင်မင်ပြီးတာလုပ်လိုက်ကြတော့ဒါနဲ့မဟုတ်ဆီလေပေါ့ပါရှိရမမေလေသူနဲ့ကိုယ်နဲ့ကိစ္စဘယ်လိုပြတ်သွားလဲအဲ့ဒီအကြောင်းတော့မမေမပြောချင်တော့ပါဘူးမဟုတ်ညနာပြီးပြန်လိုက်တာ เว้ยกูตู้มาฉิดเนี่ยสิเนี่ยล่ะไม่ได้เอ้าเราเบ้ไปบ่เลยถ้าสมตะมี้เลี้ยวก้าต่ายหมูผิดตาโอ้แกไปไล่ตายาซาบ่ล่ะโหดเหมายาซาตะมี้นี่ตะกูแกไล่ตาเว้ยมายาซาจ๋าอย่าบลาบเปลี่ยนเลยสู่ดาจิเลยตะมี้เลดาสู่ยินเนาะไม่ต้วยวินเสียหาเว้ยถ้าสมเจ้าเรามาเลมาสิตรงอ่ะตูเลมาเลมาสิ ရှိတယ်ดิဒါပေမဲ့သူကစိတ်ဟုတ်မှာဟိုသူရှိတဲ့အကြောင်းမပြောပါနဲ့ဆိုတော့မမမပြောဝဲနေတာမောင်ဦးနဲ့လည်းစေးစားပြပြဖြစ်နေတော့ဟိုလွမ်းလက်စမစုံငယ်ကိုနေရာလေးမှာကိုနေရာကောင်းပါတယ်တဲ့နောက်ပြီးတော့ဟိုရာစတငယ်ချင်းမောင်မောင်ပြောတာတော့လေမဟုတ်ဘူးတဲ့ဟိုတွေ့ကြရာစပြီးချက်နေတာတဲ့ဟိုလေမောင်ဦးနေရာစေးစားပြသားဆိုတော့သူကနောက်ဆုတ်ပြီးလဲရတာတဲ့ ဟုတ်နောက်ပြီးတော့မမန္တလေးမှာရှိနေတဲ့အချိန်မှာသူပုံးနေရတဲ့အချိန်ကိုသူ့ဘဝမှာအမုန်းဆုံးပဲတဲ့ကညီမလေးဟိုမောင်ဦးနဲ့ဆက်ဆက်ထားတာပြတ်သွားပြီဆိုတော့ညီမလေးပါဆက်လို့မလဲငါ့ကိုလာကြည့်မနေပါနဲ့အပေါ်ကြီးရန်ကုန်ရောက်တဲ့ရတရားစားတဲ့ဇာအနေလား အင်းပြင်ရရှိရဆိုလို့ကျွန်တော်လာခဲ့တာ။ဘာဒီပြန်မှလည်းမသိဘူး။မဆိုင်တန်းရတဲ့အထိကျွန်တော်ပြန်ပြင်ပေးပါမယ်။ဟမ်။ဟုတ်။မကူတာအန်ဒီရပဲပြောလိုက်တယ်။အမေရောက်လာပြီဆိုတော့ဟိုအင်းပြင်စရာမလိုပဲအလိုလိုဆင်ပြေသွားပြီထင်တယ်။ဟုတ်တယ်နော်မ။မလည်းဘာဒီချက်ပြောနေမှလဲ။အားရတယ်လုံးနေပါနဲ့။ပြင်စရာမလိုတော့ဘူး။ပြောလိုက်ရင်းကြီး။ဟုတ်။ဟုတ်။ อู้ไอ้จะปั่วพี่ดิติติอ่ะตะเหมี่ยวช้ํามาไงปู่มาอะล่ะอู้ไล่มาล่ะอ้าอู้ก็รอไล่ชินน่ะบ่ตะมี้เอ๊ะแต่ว่าตะมี้อ่ะตาขอเนี่ยตะมี้จิติอ่ะอู้ขอมาขอมาบ่ติติขอมั้ยมะล่ะขอมาลูกบอกไล่ดิติเอ๊ะตะมี้ดิบ่ตะมี้ขอมั้ยแหละอะเปอร์ลงดาอะเปอร์ลงดาขอมาเด้อ